အားလုံးမင်္ဂလာပါဖះခင်ကျေးဇူးတော်ကြောင့်ကျမတို့ဒီတစ်ပတ်မှာဆိုလို့ရှိရင်လည်းတဖန်အချိန်ပြန်လဲရောက်ရှိလာပြီဖြစ်တဲ့ကျမတို့လူငယ်လူရွယ်ဥပုသ္စဖြစ် Cornerstone Connection ကိုဆွေးနွေးသွားမှာဖြစ်တဲ့ကျမတို့ရဲ့အစီအစဉ်ကိုဆက်လက်မသွားခင်မှာပေါ့နော်ကျမတို့နဲ့အတူတန်ရှင်သောဝိညာဉ်တော်ပါရှိဖို့အတွက်တောင်းခံပေးဖို့ဆရာမတက်စုဖြူကိုတောင်းခံလိုတယ်ဟုတ်ကဲ့ပါကျမတို့ဥညိုပြီးတော့စတောင်းကြရအောင်ဘာမှမနာရှိအောင်မူတော့ကျေးဇူးရှင်ပါကိုရှင်ကျေးဇူးတော်ကြောင့်ပဲယနေ့ထိဒါလည်းအသက်ရှင်ရတဲ့ခွင့်ပျော်ရှင်ရတဲ့ခွင့်ကိုရှင်ပေးသည့်အတွက်ကိုရှင်ကိုထူးပဲကျေးဇူးတင်ပါတယ်ဖခင်တခင်ကိုယ်တော်ကိုလည်းချီးမွမ်းပါတယ်ယခုအချိန်တွင်ဒါသမီးတို့သည်လူငယ်လူရွယ်ဥပုသ္စဖြင့်သင်ခန်းစာများကိုဝင်ကားလေ့လာသွားမည်ဖြစ်ပါ၏ဤစီစဉ်မှာပါဝင်သွားမည်ကိုရရဲ့ဒါသမီးအယောက်ချင်းစီတိုင်းကိုရှင်ကောင်းကြီးများတောင်းလောင်းပေးသနာတော်မူပါကိုရရဲ့သားသမီးများရဲ့နှုတ်ရှာပါဇက်ကိုတွေ့ကြည့်ပေးသနာတော်မူပါကိုရရဲ့သတင်းစကားများကိုလည်းကောင်းမွန်စွာဖြင့်ဝင်ကားလေ့လာနိုင်ရသောအခွင့်အရာကိုလည်းကိုရှင်ပေးသနာတော်မူပါကြားနာရမယ့်သူတဦးတယောက်ချင်းစီတိုင်းသည်လည်းဝိညာဉ်ခွန်အားစောက်တည်စာများဖြစ်စေဖို့ရန်အတွက်ကိုရှင်ကောင်းကြီးမူလာများတောင်းလောင်းပေးသနာတော်မူပါသင်ရှင်သောဝိညာဉ်တော်သည်သာသမီတို့အယောက်ချင်းစီတိုင်းနှင့်ပါရှိဖို့ရန်လည်းကိုရရှင်မဆပေးသနာတော်မူပါ။ဤချိန်၌အလုံးစုံကိုကိုရရှင်ရဲ့လက်တော်ထဲမှစက္ကအနံမှ၏ကိုရရှင်ရဲ့အလိုအတိုင်းအကောင်းဆုံးဖြစ်စေပါမည်ကြောင့်တပါးသီသောသားတော်သခင်ယေရှုခရစ်တော်၏နာမကိုအမည်ပြု၍တောင်းကြပါ၏။အာမင်။အမင်းကျေးဇူးတင်တဲ့ဆရာမကျမတို့ဒီတစ်ပတ်အာသင်ငန်းစာကတော့သင်ငန်းစာ7ပေါ့နော်အခြားဖះများနဲ့မတူပါနော်ကျမတို့မတူညီတဲ့ဖះတယောက်အကြောင်းကျမတို့ပြောမှာပေါ့နော်ဒီဟိုပြီးခဲ့တဲ့အပတ်တော်ကတော့ဒီဟစ်ကီမင်းကြီးသူပိမန်တော်တွေပြန်ဖွင့်နေဖះကင်းဘက်မှာသူလုံးလုံးလဲလဲပြန်လဲလိုက်လျှောက်တဲ့အကြောင်းရင်းတွေပြောတယ်နော်အဲဒီလက်ခင်မှာသူတို့ဟိုရင်နာသူတို့မလုတ်ခဲ့တဲ့ဒီပွဲတွေကိုပြန်ကျင်းပါတယ်အကြောင်းတွေပြောတယ်လူတွေဖះသခင်ဘက်မှာပြန်လာပြီးတော့เนาะအာဖះကိုဝတ်ပြုကိုးကွယ်ခြင်းနဲ့ခါမှာတကယ့်အာ노ချာပြန်လဲ노ချာထကြလာတဲ့အသက်တာတွေဖြစ်လာတယ်ဆိုတော့ကျမတို့ပြောသွားတယ်ဒီဘက်မှာတော့เนาะဒီအာယူဒပီပေါ့เนาะယူဒပီဒီဟစ်ကီမင်းကြီးသူရဲ့မြို့ကိုဒီအရှူရီရှင်ပြန်တနာခရိတ်ကလာပြီးတော့ဝိုင်းထားတဲ့အကြောင်းကိုကျမတို့ပြောမှာပေါ့နော်ကျမတို့အဓိကဖတ်ရမယ့်ကျမတို့ဒီတစ်ပတ်အဓိကဂျမ်ဘိုက်ကဘယ်မှာတွေ့ရမလဲဆိုလို့ရှိရင်ယာစဝင်းချုပ်ဒုတိယစာဆောင်600ပေါ့နော်30နှစ်အငွေ20နှစ်ဘယ်လိုပြောထားလဲဆိုတော့ထို့သို့ထရဖျားသည်ဟေစကီနှင့်ယေရုရှလင်မြို့သားတို့ကိုအရှူရီရှင်ပြန်တနာခရိတ်လက်မှာ၎င်းအခြားသောယန္တုလက်မှာ၎င်းကဲလို့၍အယက်ယက်၌စောင့်မတော်မူ၏တဲ့ဒီမှာဒီယာစွေချုပ်ဒုတိယစာဆောင်30နှစ်မှာရှိတဲ့အကြောင်းအရာလေးအနည်းငယ်ပြောမှာပေါ့နော်ခုနကဖတ်တဲ့ဂျမ်းပိုက်အရာဆိုလို့ရှိရင်လည်းကျမတို့သိပြီးဒီရှင်မြန်ကကျမတို့ယူရာကီဝလာဝိုင်းနာတဲ့ပေါ့နော်ဆိုတော့ဟီမီဘာလို့ပြောရမယ်ဆိုလို့ရှိရင်ကျမတို့ကြည့်မယ်ဆိုလို့ရှိရင်နော်30နှစ်အငယ်နှစ်မှာဆိုလို့ရှိရင်နော်ယေရှုရှင်မြို့ကိုတဲ့ဒီတနခရစ်ကလာတိုက်မယ်လို့အကြံရှိတဲ့ဟာကိုဟစ်ကီမင်းကြီးကမြင်တဲ့အခါမှာဆိုသူဘာလုပ်လဲဆိုမြို့ပြင်၌ရှိသောစမ်းရေကိုဖျက်ဖို့အတွက်တဲ့ဒီမူးကြီးမတ်ကြီးနဲ့သူတိုက်ပြီးမှသူလှုပ်ဆောင်တယ်တဲ့စမ်းပထမတည်းသူရေကိုဖျက်တယ်နော်တစ်ချက်နော်နှစ်ဘရော့စ်ဆူဝေလူတွေလည်းသူတို့ဆူဝေပြီးတော့ဆန်းရည်ချင်းရှိသမျှကိုပိတ်တယ်ပြီးအလယ်၌ရှိသောချောင်းရည်ကိုလည်းဖျက်တယ်နောက်တစ်ချက်ကသူဘာလုပ်လဲဆိုတော့ကိုခိုင်ခန့်စီတယ်ဘလို့ခိုင်ခန့်စီတယ်လဲဆိုတော့ပြိုသောမြို့ရည်ရှိသမျှကိုပြုပြင်၍တဲ့ရဲတိုက်တို့နဲ့တညီတီတီအီးတဲ့ပြင်မြို့ရိုးကိုလည်းတီအီးရဲတိုက်တွေကိုလည်းသူပြင်တယ်နော်နောက်တစ်ချက်သူဘာလုပ်လဲများစွာသောလန်လက်နဲ့ဒိုင်းလာတို့ကိုလည်းလှုပ်တယ်တဲ့။နော်သုံးချက်ရှိပြီနော်။နောက်တစ်ချက်သူဘာလှုပ်သေးလဲ။ကျမတို့ဒီအချက်ကိုအရင်ကြိုက်တယ်။အာလူတွေရဲ့ဘယ်လိုပြောမလဲ။ဝိညာဉ်ရေးပိုင်းဆိုင်ရာနဲ့ဒီအာစိတ်ဓာတ်ပိုင်းဆိုင်ရာမှာပေါ့နော်။သူပြည့်ပြည့်အားပေးထားတာလည်းရှိတယ်။၆မှာဆိုလို့ရှိရင်လူများတို့တွင်တက်မူးတို့ကိုခန့်ထား၍မြို့လမ်းမ၌ဆုဝေးစေသည်ဖြင့်အားပေးသောစကားကိုပြောလျက်
อ๋ออาปีเซสกาวตุเปียวเลยอ๋อปลูเปียวเลยเลยคนอายุเยิ่งจ้าเราอาชีวิเชมเปียเนี่ยตัวไหนป่าดอกลงเนี่ยป่าโนยาวเส้นเปียเนี่ยเรามาเจ้าจ้าเนี่ยงารู้มานี่ดอกตุลุดีตุบันไหนนี่ดอกตุลุดแท้ตายยิ่งยากเลยพยาธิเข็มปะพยาธิเข็มโกลงเรียสักแกอันนั้นบุเลตัวคนอาปีเลยเนาะลูเรโกเส้นเดปายใส่ยามาบ่เนาะสุดว่าแต่ก็ฮิซกิเมจิตุตุโกตุเมียเราไว้เนี่ยค่ะมาเนาะตูจูติเปลี่ยนเส้นเนี่ยบ่เนาะเปลี่ยนเส้นไปแล้วตูพยายามมาแล้วตูลงลงเรียสักแกอันนั้นเนี่ยตูบ่มาเปลี่ยนเส้นเสียชีเราเลยตูเปลี่ยนเส้นเนี่ยบ่เนาะสุดที่มาเนาะมีคนทุกข์ชีรากะเนาะได้แล้วที่มาชีเรลูเรเทปิจับเทปิจับบ่เนาะเต้นเนียนเนี่ยเนาะดีสามวันทุกข์กูพี่สุนีเรสุบาสุบ่เนาะพยาธิเขียวรถเตียอากูบาเลยกุญีกุญีบาลูกบ่เนาะพยาอุรสุดาวเนี่ยเนาะได้แม่เนาะดีพี่นายบุตรเลยกว่าสาริวพักแค่เราเองเขาละเอาแต่เนาะสุดยอดเนาะมิมิบักกะเลยจมารู้กูกูเปลี่ยนเสมูเลยสิราเวเนาะสุดยอดเปลี่ยนเสมูไม่ใช่เวเนี่ยพยาธิเขียงกูกุญีบาลูกเปียวได้อายาจะรอจมารู้บลูมีสามเวทีละคำมาเลยเนาะกูรอสามพับบุพยาธิเขียงกุญีบาลูกเปียวได้อายาจะรอจมารู้บลูมีโอเคใชส่ไหมรุปว่าโอ้สาเลยมาผับบูสามวยเราเอาชนะเนาะไอ้เรื่องมิวสุดพี่อะไรไม่รู้ว่ามันแต่ไหนหมดเนาะพับเลยสุดมีการนำมิวมิงลาเวมาเนาะยีกงโอสพี่กงวายเนาะอย่างเงี้ยอายุเร็วยีพี่บคุณน่ะสามยาไม่ได้รอตัวที่เอาชนะเราไม่รู้ว่าเอามีมาบ้างแต่ยีอุเรมายีพี่บุญรู้แล้วเนาะไอ้เจ้าจะมาเล่นเล่นด้วยเจ้าเงาผู้เดียสามยาทำไมเอาชนะสุดท้ายเนี่ยทำไมมาอาบุบเนาะอะไรจำยีอูเรมาละยีพี่มาแบบนี้พี่อาจจะเขียนเลยลูกพี่ไหนมาเชื่อเด้อเดี๋ยวเชนเนี่ยเจสุเตมาเลยโอเคจะมานับคุ้มสินจะมีอะไรกันเนาะจะมารู้ก็อภิษฎาอภิเดจะมารู้อภิเนี่ยลุชเนี่ยปนเนาะอุมาพิวอเมสลุชเนาะจะมารู้ส่งเสนาเสชิงแค่นี้ยาวอะไรสุมาสุอุมาพิวอเมสลุชเนี่ยทีวีเอียนจีสุมาสุปนเนาะยูชินสกาเอียนจีสุมาสุเนาะสุดท้ายเนี่ยพยาเยดีส่วนนั้นแต่มามูเชงานี่จะมารู้ก็เกลบุลบไปบ้าลบสุดดาวนี่สุดดาวบ้าเลยแต่พี่แม่กูเองมาชีเรทีวีกว่ามาพิทเอาไลฟ์บุสโลเชียดีแต่มาส่วนละมัวนี่จะมารู้จอลวันไหนบ้างแต่จะมารู้สินจัดด้วยข้อเสียหรือเปล่าเนาะสุดยอดที่มาทุกยีทาร์ได้ฮาเลยจะมาพัดยาชินเนาะจะมาเลดบอจารุมิมิโกโก้เนียมท้าชีเชมเปี้ยนพยายามเขียนอากูนิโกยาชินันเชมเปี้ยนไปเลยจะมารู้เนียมามันเนบูสโลชิเงี้ยจะมารู้ลุมยาวเชมาเลยเป็นเราเป็นลุลุเนียกามันมันเนี่ยตัวจ้าเนาะพยายามเขียนกูนิเชมาเลยสุดาเรามาจะมารู้เยเส้นลงเท่ามาเนาะไอ้รักไอ้ยันไอ้ยี่จีเลยโอเคสุดาฮิสกี้เมนจีบักันในตุปิ้งเส้นอ่ะบ่เนาะโอเคนอกจากไปมาบ่เนาะสโลชิเนี่ยนอกจากไปมาบ่เนาะจะมาดีฮิสกี้เมนจีโกตรลาวายเนี่ยหาในปัตตบรจะมาเปียชนะดูกับไปเลยสโลดีแคนตักโกบ่เนาะแคนตัมโฮดีมิวโกวงยันปีรอแต่ยันดูลาไตเลยสระตรุกเคตรุกคารองะยันเนี่ยป๊อปปูลาร์เพียเดแต่ใครนี่จะมิวเพียเดบาบูเลสระลูดีป่ะเนาะดีมิวจะมิวอ่ะเป็นเล่าเปอีอาเต้าจริงเนี่ยเพียดินว่าสิลูดีเป็นเล่าเปโอ้คุกโอ้แคนแต่กับเป็นเล่าเปก้าวนี่เลยลูเพียดินว่าสิป่ะเนาะดีมิวกับเป็นเล่าจ้าจ้าเนาะเพียเนี่ยแซ่บไปเพียบไปร้อนนี่ไหนมาเลยป่ะเนาะอาเทมาอาซาเต้าเยกาเรกงเนี่ยที่เนาะตัวเรียสิ่งเด็ดจังไข่นาเรียโยโย่เรที่ไปแค่ไหนเยี่ยมมาเลยเนาะสุดยอดดีอิติลาลูsorry ยูดาลูมิวเรกูป่ะเนาะดีลูมิวดีเชมเบียตินาเครกลาไตกันเนาะพี่ว่าแมสโลชินดีเชมเบียตินาเครกแต่ช้าอิติลา
လူမျိုးပေါ့အစ်တီလာမျိုးပေါ့နော်ဒီယေရီခေါမျိုးကိုလည်းသူအောင်မြင်ခဲ့တယ်နော်ဟိုဘာဘူးလုံမျိုးကိုလည်းသူအောင်မြင်ဘာဘူးလုံနိုင်ငံကိုလည်းသူအောင်မြင်ခဲ့တယ်နော်သူအောင်မြင်ခဲ့တဲ့နိုင်ငံတွေအများကြီးရှိတယ်နော်ပြီးတော့မှဒီယူဒာမျိုးဒီယူဒာယူဒာနိုင်ငံကျတော့တိတ်တိတ်လေးပဲသူ့လောက်တောင်ခွန်အားမကြီးဘူးနော်အဲ့ဒါကိုသူမအောင်မြင်နိုင်ခဲ့ဘူးဖြစ်သွားတယ်နော်ဘယ်လိုဖြစ်တယ်လဲပေါ့နော်ဆိုတော့ခုနကကျမပြောရပါတော့ဟစ်စကီမင်းကြီးကသူ့လက်တိုက်တော့မှတည်တဲ့အတွက်ကြောင့်သူကလို့လေအာလူတွေစုဝေးပြီးတော့နော်ခွန်အားတက်စီမဲ့စကားကိုပြောတဲ့အချိန်မှာတဲ့ဟိုဘက်ဟိုအာဘောလာဖြန့်တယ်ပေါ့နော်ဟိုဘက်အဲ့ဒီရန်သူဘက်ကလည်းဘလို့အာဘောလာဖြန့်တယ်ဆိုလို့ရှိရင်နော်ဟာဟစ်စကီပြောတာကိုလည်းနားမထောင်နဲ့နော်ငါတို့ဖခင်အာငါတို့လက်ကနေရောဘယ်တကူကြည့်တဲ့ဖခင်ကကဲတင်နိုင်မှာမို့လို့လေသူလာပြောတယ်ပေါ့နော်အာနင်တို့တွေရင်ငှက်ခံရမယ်အစာတွေပြက်မှာပဲเนาะအဲ့ဒီဟာကိုမကိုးကွယ်တော့နဲ့เนาะမကိုးကွယ်တော့ဘယ်နဲ့ငါတို့ဘက်မှာပဲเนาะလာပြီးတော့အာခိုးလုံပေါ့เนาะနင်တို့ကိုငါတို့နင်တို့ဖခင်ကငါတို့လက်ကနေမကဲတင်နိုင်ဘူးပေါ့เนาะသူတို့ဒီမှာ15မှာရေးထားတယ်သူဖြစ်ရဲ့ဟေစကိတီတင်တို့ကိုမလဲစားစေနဲ့ထို့တို့မဖျားယောင်းစေနဲ့သူစကားကိုမယုံကြနဲ့အခြားသောတိုင်းနိုင်ငံ၌ကိုးကွယ်သောဖျားမိမြသည်မိမိပြည်ကိုငှက်လက်မှ၎င်းငှက်ဘိုးဘေးလက်မှမကဲမလွတ်နိုင်သူမြောက်ကတီငိုမှာမကဲမလွတ်နိုင်မှာလိုက်တယ်ဝါနော်တော်တော်လေးကိုဘယ်လိုပြောမလဲကိုယုံကြည်မှုရှိတဲ့ရှင်ပြည်မယ်တင်နိုင်ခဲ့ကနော်ဖျားကိုတော့မှသူကဖျားဒီဖယားငါလက်ကနေရနိုမကဲနိုင်ဘူးလို့ပြောတယ်เนาะဒါပေမဲ့เนาะဟစ်စကီမင်းကြီးနဲ့ဒီဟေရှေယအာတို့သူတို့ဆွတ်တောင်းခြင်းအပြင်เนาะဘုရားသခင်ကဒီခုနဝန်းရံထားတဲ့လူတွေကိုเนาะသူတို့တံပေးလိုက်တဲ့အခါမှာเนาะဒီကလင်နာခရစ်မင်းကြီးကလည်းသူတက်ခောက်ပြီးတော့သူပြန်သွားခဲ့ရတယ်เนาะနောက်ဆုံးမှကြည့်မယ်ဆိုဒီရှင်ဘုရင်ကသူမြို့သူရွာပြန်ရောက်တဲ့အခါမှာသူ့သားတွေသူ့ကိုပြန်ကြံတတ်တယ်လေเนาะဒီသူသူဖရာရဲ့ပြိမှန်တော်မှာပဲเนาะဆိုတော့သူဖရာကိုယ်တိုင်မှာသူ့ကိုမကြက်တင်နိုင်ဘူးသူကတော့တခြားပြိမှန်เนาะလိုက်ပြီးတော့អော်ហិနေတယ်ဒါပေမဲ့ကျမတို့ဖရာကတော့တခြားဘသူပဲဖရာနဲ့မှမတူပါဘူးအရင်နဲ့တက်ဆန်းနိုင်တဲ့ဖရာဖြစ်ပါတယ်เนาะဆိုတဲ့အတွက်ကြောင့်ဒီမှာကျမတို့တတိထားစရာတစ်ခုရှိတာပေါ့เนาะခုနတုန်းကယူရနိုင်ငံကိုဝန်းရံထားတဲ့ဒီစစ်တပ်လိုမျိုးပဲစာရမဏတ်ကလည်းကျမတို့ကိုဝန်းရံထားတယ်အထဲကိုမဝင်လာသည့်တိုင်အောင်เนาะကျမတို့အာဖះကိုကူးစားပါတယ်ဖះကိုတိပါတယ်ကျမတို့ခန္ဓာရည်ရှိသည့်တိုင်အောင်ကျမတို့ပတ်ပတ်လဲမှာစာရမဏတ်ရဲ့လူတွေကျမတို့ကိုဝန်းရံထားတယ်ဆိုတော့ကိုကျမတို့တိဖို့ကျမတို့စိတ်တက်မကြနဲ့စိတ်တက်ကြလိုက်တာနဲ့သူကဝင်ပြီးတော့ကျမတို့ကိုအာကြဆောင်အောင်လုပ်ဖို့ပဲဖြစ်တယ်ဆိုတော့ဒီအချက်လေးကိုကျမတို့သတိထားဖို့ပေါ့နော်ဟုတ်ကဲ့ကျမရဲ့အပိုင်းကဒီလောက်ပဲပြောရတဲ့နေ့ရှိသွားပြီ online မှာကြည့်ရှုနေတဲ့သူတွေเนาะ comment တွေများရှိမယ်ဆိုလို့ရှိရင်ရေးပေးလို့ရတယ်เนาะဟုတ်ကဲ့ဆက်လက်ပြီးတော့ဆရာမဆက်မဝါရေးဟုတ်ကဲ့တဖန်ပြန်လဲပြီးတော့လူငယ်ဥပုပ်ဆွေးနွေးခြင်းအစီအစဉ်မှာပါဝင်ခွင့်ရရှိတဲ့အတွက်ဖရာသခင်ယေရှုတင်နဲ့အရောက်စီတိုင်းလည်းယေရှုတင်နဲ့ဒီကနေ့ပြောသွားမယ်ကျမရဲ့ကြမ်းကြက်ကလည်းခုနဆီယမ်မဆေးပြောတာနဲ့တွားပြီးတော့တူတာပေါ့နော်ကျမပြောမဲ့ဥစားဆီယမ်မအကုန်လုံးပြောသွားတယ်လို့ဖြစ်သွားတာပေါ့ဒါပေမဲ့ကိစ္စမရှိပါဘူးကျမကိုပေးထားတဲ့အဓိကကြမ်းကြက်ကတော့ယက်စဝင်ကျုပ်ပေါ့နော်630နှစ်အငယ်20နှစ်မှာထိုတို့ထာဝရဖယားသည်ဟေဇကိနှင့်ယေရုရှလင်မြို့သားတို့ကိုအာရှုရိရှင်မြေလက်မှ၎င်းအခြားသောယန္တူလက်မှ၎င်းကဲလို့ယူအယယ၌စောင့်မတော်မူ၏တဲ့အယယ၌စောင့်မတော်မူ၏တဲ့အဲ့ကျမ်းပိုက်လေးကအဓိကအကျဉ်းချက်အပြည့်ကျွန်မပြောရမှာဖြစ်ပါတယ်ဒီကနေ့ကျွန်မတို့ဆွေးနွေးရတဲ့အရာတော့ခေါင်းစဉ်ကတော့အချားဖျားများနဲ့မတူညီပါကျွန်မတို့ကိုးကွယ်တဲ့ဖျားအချားဖျားနဲ့မတူညီဘူးတော့ဘာဖြစ်လဲဆိုတော့ကိုနာဒီ630နှစ်ကိုခြုံတော့ဖတ်မယ်ဆိုရင်တော့တနာခရင်ကလာပြီးတော့ချိန်ချောက်တာပေါ့เนาะအဲ့ဘာဖြစ်လို့ခုနမင်းကြီးကလည်းသူ့ရဲ့မြို့သူမြို့သားတွေစိတ်တက်ကြမှာဆိုအာယူပြီးတော့ရဲရင်ချင်းရှိတော့မကြောက်နဲ့ဘာဖြစ်လို့သူတို့ဘက်ကတိုက်မဲ့ရန်သူကငါတို့ဘက်မှာရှိတဲ့ရန်သူဒါလည်းသူတို့ဘက်မှာရှိတဲ့ရန်သူတက်များတယ်ပြီးတော့ပေါ့เนาะဒီစစ်မှုရဲ့တာဝန်တို့ရဲ့တာဝန်မဟုတ်ဘူးတော့ဖခင်ရဲ့တာဝန်ဒါကြောင့်မကြောက်နဲ့မယွန့်နဲ့အာယူပြီးတော့ရဲရဲချင်းရှိပါ။ तू အားပေးလိုက်တဲ့အခါမှာသ
သူ့ရဲ့စကားကိုတဲ့သူ့ရဲ့ပြည်သူပြည်သားတွေကပိုးစားတယ်လို့တွေ့ရတယ်ပေါ့နော်ဒါကြောင့်ပဲဒီကနေ့เนาะကျွန်ုပ်တို့ရဲ့အသက်တာမှာပြန်ပြီးတော့ကြည့်မယ်ဆိုခုနအဲစာရမဏေဖြစ်တဲ့အခုကိုကဖះကိုယုံကြည်တယ်ဒါပေမဲ့ဟိုဥစ္စာစာရကဖြင့်မယုံနဲ့เนาะတင်းတို့ကိုဝယ်တဲ့ဖះငါလက်ကနေကယ်နိုင်မှာလားခုနတနာခရိန်မင်းကြီးကသူ့ရဲ့ပေါ့နော်သူ့ရဲ့တက်မှုသူ့ရဲ့ယာတုသူ့ရဲ့အချိန်ဝသူ့ရဲ့ကြောကြားမှုကိုသူကအားကိုးပြီးတော့เนาะဘယ်ဖះမှနေလို့ငါလက်မှမကယ်နိုင်ပါဘူးဒါပေမဲ့เนาะပြန်ပြီးတော့ကြည့်မယ်ဆိုရင်ねเนาะသူတို့ဘာဖះရည်ဖြစ်တဲ့ကြောက်ဖះရွှေဖះငွေဖះတွေကမကယ်နိုင်တော့လဲတဲ့ကျွန်ုပ်တို့ကိုเนาะဖန်ဆင်းတော်မူတဲ့ဖះကကျွန်ုပ်ကိုကယ်လွတ်နိုင်တော်မူကြောင်းကိုဒီเนาะ630နှစ်မှာပြန်ပြီးတော့ကြည့်တဲ့အခါမှာခုနเนาะဒီလိုမျိုးအဲ့တနာခရင်ကเนาะသူ့ရဲ့ဂျုံအားဖြင့်ဒီလိုမျိုးချိတ်ချောက်တဲ့အခါမှာခုနဟေစကိမင်းကြီးကတခါတဲ့ Prophet Hosea နဲ့เนาะဆုတောင်းတဲ့အခါမှာ short တွေဟုတ်ပြီးတော့ဆုတောင်းတဲ့အခါမှာဖခင်တခင်ကလေနားညောင်းတော်မူတယ်เนาะဖခင်တခင်ကနားညောင်းတော်မူမစိုးရိမ်နဲ့เนาะမစိုးရိမ်နဲ့เนาะဒီเนาะဒီပွဲမှာเนาะမစိုးရိမ်နဲ့အဲ့ဘုရင်မင်းကြီးကလည်းသူပြန်သွားမယ်เนาะအဲ့လိုမျိုးပြောတဲ့အခါမှာဖခင်တခင်အံ့ဩပဲအမှုဖြစ်တဲ့เนาะဒီရှုရီတက်သားတွေဝိုင်းနေတဲ့အချိန်မှာပဲเนาะခုနရှင်ဘုရင်ကခုနတုံ့လို့ခြင်းမရှိဘူးပေါ့နော်။ဘာဖြစ်လို့တခြားကျမ်းပိုက်တစ်ခါတွင်ကျမခွန်အားယူကြည့်တဲ့အခါမှာ29ခုမြောက်သောဆလအပိုင်ငယ်1မှာเนาะဒါဝိဒ်ဆက်ဆိုတဲ့ဆလဖြစ်တယ်။ထာဝရဘုရားသခင်ငါ့ရဲ့အလင်းငါ့ကိုကယ်တင်တော်မူသောအရှင်ဖြစ်တော်မူ၏။ငါသည်အဘယ်သူကိုကြောက်ရအံ့နီ။ထာဝရဘုရားသခင်ငါ၏အသက်ခိုးလျာဖြစ်တော်မူ၏။ငါသည်အဘယ်သူကိုကြောက်လန့်ရအံ့နီ။ဆိုတော့ခုနတနာခရအရှိန်အဟုန်ပြင်းစံနဲ့ဝိုင်းရံပေမဲ့လေခုနနော်ရှင်ဘုရင်ဟေစကိရဲ့နှလုံးသားထဲမှာဒါဝိဒ်ကဲ့သို့ပဲဖခင်ကငါ့ရဲ့အလင်းငါ့ကိုကယ်တင်တော်မူသောအရှင်ဘယ်ဖခင်မှငါ့ကိုမကယ်တင်နိုင်ဘူး။နော်တို့ဖခင်ကဘယ်ဖခင်နဲ့မတူညီဘူးတကိုးကြီးတဲ့ဖခင်ဖခင်တကာလို့ဖခင်ဖြစ်တော်မူတယ်ပေါ့နော်။အဲဒါထာဝရဖခင်ကငါ့ရဲ့အသက်ခိုးလုံးရာဖြစ်တော်မူငါသည်ဘသူ့ကိုကြောက်ရအံ့မှာကြောက်လန့်ရအံ့နီးပေါ့နော်။ဆိုတဲ့အတိုင်းပဲခုနဟေစကိမင်းကဖခင်တကယ်ကိုခိုးလုံးတဲ့အတွက်ဖခင်တကယ်ကသူ့ဘက်မှာကိုပြောစစ်တိုက်တော်မူတယ်။တော့စစ်တိုက်တော်မူတယ်အဲ့ဒီနေ့မှာဝါရံသားရဲ့ရှုရီတက်တသိန်း8500ကိုဘုရားတကယ်ဖျက်ဆီးလိုက်တယ်။ဖျက်ဆီးလိုက်တဲ့အခါမှာကရှင်မီးရလည်းမျက်နှာပြက်သွားတယ်နော်။မျက်နှာပြက်သွားတော့သူကပြန်သွားတယ်။တော့သူနှိမ့်နွေးမျိုးပြန်သွားတယ်။ပြီးတော့နောက်တော့သူ့ရဲ့ဗိမ္မာန်တော်မှာသူကိုးခွက်တဲ့ဗိမ္မာန်တော်မှာသွားပြီးတော့ဝတ်ပစ်ကိုးခွက်တဲ့အချိန်မှာသူ့သားနဲ့ရောသူ့ကိုလောက်ကျန်တက်ပြီးတော့သူကတေပွဲဝင်ရတယ်။ဒါကြောင့်ယနေ့တော့ကျွန်တော်ကျမတို့ရဲ့အသက်တာမှာစာရမဏေဆိုရယ်စုံစမ်းနောက်ဆက်ချင်းတွေအမျိုးမျိုးရှိတယ်။တော့လက်ကွက်တွေကအမျိုးမျိုးရှိတယ်။ကျွန်တော်တို့ဖျောက်ကိုးခဲ့တဲ့အခါမှာသူကမကိုးခွဲပါ။အဲ့လိုမျိုးလက်ကွက်တွေကြုံရတဲ့အခါမှာပြီးတော့ကျွန်တော်ကျမတို့လူငယ်လူရွယ်တို့အသက်တာမှာအခက်အခဲဆုံးပြဿနာရင်ဆိုင်လာရတဲ့အခါမှာတော့ခြောက်ရဖျားကိုခုန short တွေအဝတ်နှက်ချသောနှလုံးသားနဲ့နော် short တွေအဝတ်ကိုဝူးလေဖျားတစ်ခုစိတ်နှလုံးအကျွင်းမဲ့အော်ဟစ်တောင်းလျှောက်တောင်းမဲ့မယ်ဆိုရင်ဘုရားသခင်ကောင်းကင်နိုင်ငံတော်မှာလူမတက်နိုင်အမှုအရာတို့ထာဝရဘုရားတက်နိုင်တော်မူတဲ့ထာဝရဘုရားပြုနိုင်တော်မူတဲ့ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဖြတ်သန်းလာတဲ့အခါမှာကြုံဆုံရတဲ့အခက်အခဲဘယ်ဘေးမဆိုဘုရားသခင်စိတ်နှလုံးအကျွင်းမဲ့နဲ့အော်ဟစ်ဆုတောင်းမဲ့ဆိုရင်ကျွန်တော်တို့ဘုရားအခြားသောဘုရားနဲ့မတူညီပါဘူးဆိုရဲနော်တသက်ခင်ကြီးအဖြစ်ဝင်ငှချင်ပါတယ်ဒီကနေ့မေခိုလေးတစ်ခုမေးချင်ပါတယ်ပါမေခိုလဲဆိုတော့ဖျားသခင်ရဲ့တင့်အပေါ်ကာကွယ်လိုက်ပါတယ်ဆိုတာကိုတင်ပေအချိန်တုန်းကစဉ်းစားမိခဲ့ပါသလဲเนาะဖျားသခင်တင့်အပေါ်ကာကွယ်လိုက်ပါတယ်ဆိုတာကိုတင်ပေအချိန်တုန်းကစဉ်းစားမိခဲ့ပါသလဲရှင်းလင်းပြီးတော့ဖော်ပြပါเนาะဒီမေခိုလင်းမေးပြီးနောက်ပိုင်းမှာဖြေဆိုခြင်းနဲ့လည်းဖြေဆိုလို့ရတယ်ကျမအပိုင်းကတော့ဒီနေ့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်တယ်ဆရာမလိုမေရောကျမခုအာဘုရားကျောင်းမှာဒီတောက်ချာနေ့နေ့တနေ့ပေါ့နော်ကျမတို့ဆူတောင်းစီဝေးပွဲလုပ်တဲ့အခါမှာကျေးဇူးတော်ချီးမွမ်းခြင်းဆူတောင်းစီဝေးပွဲလုပ်တဲ့အခါမှာအဲ့ဒီမှာဆရာတယောက်ရဲ့တက်တဲ့အဲ့မှာဆရာ၃လကရောက်တက်တဲ့ခံတယ်ဘလို့ပြောလဲဆိုတော့အာကျွန်တော်တဲ့လမ်းမပေါ့နော်ဟိုကားနဲ့လာတာတခါတဲ့ဟိုလမ်းချော်တယ်ပေါ့နော်လမ်းချော်ပြီးတော့
ပြုတ်ပြုတ်ကြမလို့ကားတွေဟိုမောက်မလို့ဖြစ်သွားတယ်ပေါ့နော်ဒါပေမဲ့ဘာမှမဖြစ်ဘူးကျေးဇူးတင်ပါတယ်ပေါ့နော်အဲ့ဒါနဲ့ဟိုဆရာပြောလေအိုး तू လမ်းမှာပေါ့နော် तू အဲ့လိုမျိုးဖြစ်တယ်ပေါ့နော် तू ပြောတယ်အာနောက်ပြောလေအာကျွန်တော်လည်းဒီလိုအခက်ခဲတွေတွေ့ခဲ့တယ်ပြောတယ်နောက်ဆုံးဆရာတရား तू ထားပါပြောလေဆိုတော့ကျွန်တော်လာတာဘာလမ်းမှာဘာအခက်ခဲမှမတွေ့လို့ဖျားခင်ကျေးဇူးတင်ပါတယ်ပေါ့နော်ဒီခါလေးကျလို့ရှိရင်ကျမတို့ဟိုကောင်းစားနေတဲ့အချိန်မှာဖျားခင်ကာကွယ်ခဲ့တာကိုကျမတို့မိတ်လျော့တက်ကြတယ်ပေါ့နော်ဒါပေမဲ့အာဒီမှာပေါ့နော်ခုနဆရာမပြောဘယ်အချိန်မှာဖျားခင်ကာကွယ်လိုက်တယ်လဲဆိုတာသိတဲ့အခါကျတော့ဒုက္ခတွေ့ပြီးတဲ့အချိန်မှာမှအသက်ပေးလွတ်မြောက်တာလို့ဆိုလို့ရှင်ဒါလူတွေကအော်ဒါဖျားခင်ကာကွယ်တာပဲဆိုပြီးတော့သိကြတယ်တကယ်ဆိုလို့ရှင်တော့ဖျားခင်ကအခုအချိန်မှာကျမတို့ကိုကာကွယ်နေပါတယ်နော်ကျမတို့မနက်ခင်းကိုကောင်းမွန်စွာနှုတ်ထခွင့်ရတယ်ဆိုတာဖျားခင်ကျမတို့ကိုတညလုံးကာကွယ်ခဲ့လို့အဲ့တယ်ဆိုတာအသေးလိုပဲပေါ့နော်ခင်ဗျားဟုတ်တယ်နော်ဆိုတော့ဘာမှမသိဘူးဒါပေမဲ့အဲ့ဒီအသက်မဆုံးရှုံးသွားမနဲ့ကျမတို့မနက်နိုးထခွင့်ရတယ်ဖျားခင်အကုန်လုံးကိုချီးမွမ်းကြပါဟုတ်ကဲ့နော်ဖျားခင်အမြဲတမ်းအဖက်ဘက်ကနေကာကွယ်ပေးနေပါတယ်အခြားဖျားများနဲ့မတူပါဘူးအာတခြားလူတွေကတော့ကိုယ်လည်းရောက်မှဖြေကြမှာမသိဘူးเนาะဟုတ်ကဲ့ online မှာကြည့်ရှုနေကြတဲ့သူတွေเนาะအာကျမတို့ကို loss ရော9ယောက်ကြည့်ရှုနေပြီပေါ့เนาะဆရာမဒေါ်အေးခိုင်ကမင်္ဂလာပါဆရာဆရာမများရှင်တဲ့အရာရာကလည်းဆရာဆရာမများအားလုံးမင်္ဂလာညနေခင်းပါဝါဝါဆန်က happy sabbath အားလုံးပါလို့ပြောထားတယ်မိုးထိုက်အောင်ကတော့မင်္ဂလာပါဆရာဆရာမများခင်ဗျာတဲ့ဖျားခင်တာယူအသုံးပြုပါစေဟုတ်ကဲ့ကျမတို့ကိုအာနောက်ခစတာသွားတဲ့သူတွေနဲ့ကောင်းကြီးပေးသွားတဲ့သူတွေအားလုံးကိုဖျားခင်စတဲ့ပို့ကောင်းကြီးပေးပြီးတော့အသုံးပြုကြပါစေเนาะကျမတို့ကို like ပြီးတော့ share ပေးကြဖို့လဲเนาะလူတွေများများကျမတို့ကြည့်ပေးကြဖို့လဲအာဆရာတို့အသုံးတော့ခံလို့ရပါတယ်ဆရာဆရာမများအသုံးတော့ခံလို့ရပါတယ်လဲเนาะဟုတ်ကဲ့ဆက်လက်ပြီးတော့ဆရာမတဲ့ရေးကျမတို့ကိုဆွေးနွေးပေးပါဟုတ်ကဲ့ပါဆရာမကျမရဲ့ခန္ဓာမှာတော့ပေးထားတဲ့ကျမ်းချက်ရှိတယ်အဲ့ဒါကရာဇဝင်ချုပ်တိကျဆောင်ခန်းကြီး20ငွေ15ဖြစ်ပါတယ်ဒီရောင်မဖက်ခင်မှာအကြောင်းအရာလေးအနည်းငယ်ကိုပြောပြချင်ပါတယ်။ရောင်ရှစ်ဖက်မင်းရဲ့အကြောင်းဖြစ်ပါတယ်။မောဘအမျိုးသားတွေအမုံအမျိုးသားတွေကရောင်ရှစ်ဖက်မင်းကိုလာပြီးတော့တိုက်ဖို့စစ်ချီလာတယ်ဆိုတဲ့သတင်းကိုရောင်ရှစ်ဖက်ကကြားတဲ့အခါမှာသူကအယံကြောက်ပြီးတော့ဖျားသခင်ကိုရှာခဲ့တယ်။ဖျားသခင်ကိုရှာပြီးတော့သူဆုတောင်းတယ်။သူနဲ့သူ့ရဲ့တိုင်းသူပြည်သားတွေအစာရှောင်ဆုတောင်းခဲ့ကြတယ်။အဲ့ဒီအချိန်မှာအဲ့ဒီပရိသတ်အလယ်မှာဖရာသခင်ရဲ့ဝိညာဉ်တော်ကတက်ရောက်ပြီးတော့ပြောတဲ့စကားဖြစ်တယ်။အဲ့ဒါကတော့ကျွန်မဖတ်ပြမယ့်ကျမ်းချက်ဖြစ်တယ်။ရာဇင်ချုပ်ဒုတိယဆောင်ခန်းကြီး20ငွေ15မှာထိုသူကအိုးယောရှဖတ်မင်းကြီးနှင့်ယူဒပြည်သူယေရုရှလင်မြို့သားအပေါင်းတို့နားထောင်ကြလော့။ထာဝရဖျာမိတ်တော်မူသည်ကထိုအလုံးအရင်ကြီးကြောင့်မကြောက်ကြနှင့်စိတ်မပျက်ကြနှင့်စိတ်မှုသည်တင်တို့တာမဟုတ်ဖရာသခင်တာဖြစ်၏အမင်းဒီကျမ်းချက်လေးမှာဆိုလို့ရှိရင်ယောရှုဖတ်မင်းကိုဖရာရဲ့ဝိညာဉ်တော်တက်ရောက်ပြီးတော့ပြောတဲ့စကားဖြစ်ပါတယ်ကျမတို့ရဲ့အသက်တာမှာယုံကြည်ခြင်းတိုးပွားဖို့ဖရာသခင်ကိုကျမတို့ယုံကြည်တဲ့ယုံကြည်ခြင်းပုံမူတိုးပွားဖို့အတွက်ကျမတို့လည်းယောရှုဖတ်မင်းကဲ့သို့ဖရာသခင်ကိုသတိရပြီးတော့ကိုးစားနားထောင်ရမှာဖြစ်တယ်ဒီမှာဆိုရင်ယေရုရှလင်မြို့သားတွေကိုဖျားသခင်ကပို့ဆောင်ခဲ့တယ်ကာကွယ်ခဲ့တယ်ဆိုတာကိုဒီယေရုရှလင်မြို့သားတွေကဖျားသခင်ကအခြားဖျားတွေနဲ့မတူတဲ့အကြောင်းကိုသူတို့သိခဲ့ရတယ်ဖျားသခင်ကသူတို့ကိုကယ်တင်နိုင်စွမ်းရှိတယ်ဆိုတော့ဖျားသခင်အစွမ်းတွေကိုလည်းသူတို့သိခဲ့ရတာဖြစ်ပါတယ်ဒီလိုပဲဒီယောရှဖတ်မင်းနဲ့သူ့ရဲ့လူတွေကိုဖျားသခင်ကကာကွယ်စောင့်ရှောက်တယ်လို့မျိုးကျမတို့ကိုဒီနေ့မှာဘုရားသခင်ကကာကွယ်စောင့်ရှောက်နေတယ်ဆိုတာကိုကျမတို့သိဖို့လိုအပ်ပါတယ်။ကျမတို့ရဲ့ဘာလို့ဒီမှာရှိရဆရာဆရာမတွေရော life မှာရှိရသားသမီးဘုရားရဲ့သားသမီးတွေအားလုံးကိုဘုရားသခင်ကကျမတို့ရဲ့နေ့စဉ်ထွက်ခြင်းဝင်ခြင်းသွားခြင်းလာခြင်းအမှုအရာအလုံးစုံမှာဘုရားသခင်ကစောင့်ထိန်ဖို့ကျမတို့ကိုကွယ်ကာလမ်းပြဖို့အတွက်ကျမတို့ကဘုရားသခင်ကိုအမြဲတမ်းလိုအပ်တယ်ဆိုတာကျမတို့တဲ့ဦးတယောက်ချင်းစီအားလုံးကသိထားရမှာဖြစ်ပါတယ်။ဒါကြောင့်မလို့အခုကျွန်မဒီသတင်းစကားကိုပြောနေတဲ့အချိန်မှာကိုယ့်ရဲ့အသက်တာအခြေအနေကိုကိုယ်ပြန်လည်စဉ်းစားကြည့်ပါဦးနော်။ပြန်လည်စဉ်းစားပြီးတော့အော်ဖခင်သခင်ကအခုငါ့ကိုဘာတွေကွယ်ကစောက်ရှောက်ခွဲလဲ
ဒါမှမဟုတ်လွန်ခဲ့တဲ့အသက်တာမှာဘုရားသခင်ကငါ့ကိုဘာတွေကိုကစောက်ရှောက်တယ်လဲဆိုတာကိုကျွန်မတို့စာရွက်တွေကိုယ့်ဘေးမှာရှိမယ်ဆိုရင်လွန်ခဲ့တဲ့အချိန်မှာဘုရားသခင်ကကျွန်မတို့3ချိန်ကူညီခဲ့တယ်3ချိန်ကာကွယ်စောက်ရှောက်ခဲ့တဲ့အကြောင်းဒီအရာကိုကျွန်မတို့ရေးချလို့ရတယ်အကယ်၍ကျွန်မတို့မရေးချနိုင်ဘူးဆိုရင်လည်းကျွန်မတို့ရဲ့စိတ်ထဲမှာအခုချိန်မှာစဉ်းစားလို့ရတယ်ဘုရားကလွန်ခဲ့တဲ့အသက်တာမှာကျွန်မတို့ကိုဘယ်လိုကွယ်ကာစောက်ရှောက်ခဲ့လဲကွယ်ကာစောက်ရှောက်တယ်လို့ပြောတဲ့အခါမှာလည်းကျမတို့ကိုတကယ်ခုနယောရှုဘမင်းတို့လိုမျိုးတကယ်အသက်အန္တရာယ်ပေးကြီးမားတဲ့စစ်ကနေပြကျမတို့ကူညီခဲ့တဲ့အရာတွေကိုပဲစဉ်းစားအဲ့ဒါတစ်ခုအထဲပဲမဟုတ်ဘူးပေါ့တခြားသေးသေးလေးတွေလို့ထင်ရတဲ့အရာတွေအများကြီးရှိတယ်ဘယ်လိုကူညီခဲ့လဲဘယ်လိုကာကွယ်ခဲ့လဲဆိုတော့ကျမတို့အခုချိန်မှာ3မျိုးလောက်စဉ်းစားပြီးတော့ရေးချလို့လည်းရတယ်တွေးလို့လည်းရတယ်ပေါ့နော်အဲဒီအကြောင်းအရာကိုသူကဒီမှာ3ချိန်တည်းနဲ့ကျမတို့ကိုကူညီကွယ်ကာစောင့်ရှောက်တဲ့အကြောင်းကိုစဉ်းစားပါလို့ပြောလိုက်တဲ့အချိန်မှာကျမလည်းစဉ်းစားမိတယ်။ကျမရဲ့အသက်တာမှာဆိုလို့ရှိရင်တကယ်အသက်အန္တရာယ်နဲ့ကြီးကြီးမားမားတွေ့ကြုံခံစားခဲ့ရတာတွေသိမရှိပါဘူးအဲ့လိုမျိုးတွေ။ဒါမဲ့လည်းတေချာပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ပေါ့နော်။တခြားသူတွေအတွက်လည်းကြီးမားတဲ့အရာမဟုတ်ဘူး။သေမွားမွားအရာလို့ဖြစ်ကောင်းဖြစ်သွားလိမ့်မယ်။ဒါမဲ့တကယ်ခံစားရတဲ့လူတွေအတွက်ကြီးမားတဲ့အရာတွေရှိတယ်။အဲ့ဒါကကျမပြန်စဉ်းစားချင်မှာဘာတွေရှိမလဲဆိုတော့ဟုတ်ပဲလင်းလင်းပြောရင်ကျမတို့အခုချိန်မှာဒီတရက်ထဲမှာဒါမှစီးမစွန့်နိုင်လို့တည်သွားတဲ့သူအများကြီးရှိတယ်။ဥပမာကြောက်ကြရဲ့အလုံးမလုံးမှုကြောင့်စီးမစွန့်နိုင်လို့ဒါမှမဟုတ်အလေးမသွားနိုင်လို့ဒါမှမဟုတ်တစ်ခုခုတည်တည်လေးကျမတို့ခန္ဓာကိုယ်မှာတစ်ခုခုမလုံမရှားနိုင်လို့သေဆုံးသွားတဲ့သူအများကြီးရှိတယ်။ဒါမှကျမတို့ဒီနေ့မှာကောင်းကောင်းမွန်မွန်အပေါ်စွန့်သွားနိုင်ရတယ်အလေးစွန့်သွားနိုင်ရတယ်စားနိုင်တယ်တောက်နိုင်တယ်ရေချိုးနိုင်တယ်ဒီအရာတွေအကုန်လုံးကသေးမွားရလို့ထင်ရပါမယ်လေဘုရားသခင်ကဒါကျမတို့ကိုကာကွယ်နေတယ်စောက်ရှောက်နေတယ်ဆိုတာကိုကျမတို့တွေ့ရတယ်နော်ဒါကြောင့်ကျမတို့ရဲ့ဘဝတက်တာမှာဒီနေ့အခုချိန်မှာကျမတို့စဉ်းစားရမှာကလွန်ခဲ့တဲ့အချိန်မှာရောဒီနေ့ဒီချိန်ထိဘုရားသခင်ကကျမတို့ကိုသေးလေးရောကြီးကြီးမားမားရောအကုန်လုံးမှာဘာတွေကိုကစောက်ရှောက်တယ်လဲဆိုတာကိုပြန်လည်စဉ်းစားဖို့အချင်းဖြစ်ပါတယ်အဲ့ဒါကိုကျမတို့ပြန်ပြီးတော့အော်ဒါကဘုရားကကျမတို့ကိုကာကွယ်စောင့်ရှောက်နေပါလားလို့ပြန်စဉ်းစားမိလိုက်မယ်ဆိုလို့ရှိရင်တော့ကျမတို့ရဲ့ရှေ့ဆက်သွားရမယ့်အနာဂတ်မှာပို့ပြီးတော့ခွန်အားတွေရရှိမယ်မျှော်လင့်ခြင်းတွေကိုရရှိမယ်ဆိုတာဖြစ်ပါတယ်ကျမရဲ့ခံခံနာကတော့ဒီလောက်ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်တယ်ဆရာမရင်တော့အာကျမတို့ခရီးအသက်တာကဘုရားခင်ကိုယုံကြည်လိုက်တာနဲ့ဒုက္ခတွေမတွေ့တော့ဘူးဆိုတာမဟုတ်ပါဘူးเนาะကျမတို့တွေ့ရမယ်ဒါပေမဲ့ဒီကြုံလာတဲ့ဒုက္ခတွေကကျမတို့တိုက်ခိုက်ရမယ်ဆိုတဲ့အပေါ်မှာဘုရားခင်ကိုပဲအားကိုးမယ်ဆိုလို့ရှိရင်ကျမတို့တိုက်ရမှာမလို့ဘုရားကကျမတို့ကိုတိုက်ပေးလိမ့်မယ်เนาะဒီမှာ LNG Y ရဲ့စာပေးတယ်မှာပေါ့เนาะဒီပိုပေးများနဲ့ပရောဖက်များဆိုတဲ့ဆောက်တယ်မှာသူပါရေးထားလဲဆိုတော့ကျမတို့ယုံကြည်ခြင်းကိုမြန်ဆန်လာအောင်လှုပ်ဆောင်ခြင်းနဲ့တိုးပွားလာခြင်းနဲ့ဆိုလို့ရှိရင်လက်အဲ့ဒီယုံကြည်ခြင်းကိုလက်တွေ့အသုံးချလက်ကျင့်ခြင်းထက်မြန်ဆန်တဲ့အရာမရှိတော့เนาะဒီထက်ပိုကောင်းတဲ့နည်းလမ်းမရှိတော့ကိုယ့်ရဲ့ယုံကြည်ခြင်းကိုလက်တွေ့အသုံးမချဘဲနဲ့မလုပ်ဘူးဆိုလို့ရှိရင်ယုံကြည်ခြင်းကတိုးပွားလာမှာလည်းမဟုတ်ဘူးเนาะဆိုတော့သူပြောတယ်နော်ယူရာရှင်ပြာသူလာမဲ့မုံတိုင်းအတွက်သူပြင်ဆင်ခဲ့တယ်။နော်ပရောဖက်ကလည်းဒီအာရှရီလူတွေစံကျင်ထားမှုကိုလည်းပရောဖက်တွေရဲ့ဟောကိန်းထုတ်ထားမှုပေါ့နော်။ဒီအကျွင့်မဲ့သူတို့ယုံကြည်တယ်။ပြီးတော့ဒီမင်းကြီးအားဆိုလို့ရှိရင်လည်းမိမိရဲ့စိတ်ဝိညာဉ်ကိုထာဝရဘုရားထံမှာဆက်ကပ်အနန္တပြီဖြစ်တယ်။ဒီတိရမင်းကြီးအားပါစင်စပါတက်ကြွနေပါစေเนาะဘာဘူးလုံးနိုင်ငံကိုဘယ်လောက်ပဲအောင်မြင်နိုင်ပါစေเนาะယူရာဣတေလနိုင်ငံကိုသူဘယ်လောက်ပဲထူးထူးကဲကဲအောင်မြင်နေခဲ့ပါစေယူဒီယူရာနိုင်ငံတိတ်တိတ်လေးရဆိုလို့ရှိရင်သူတို့ဘက်မှာဖျားရှိတယ်ဖျားကိုသူတို့ခုလုံးတဲ့အခါကျတော့ဒီလောက်ကြီးမားပါတယ်ဆိုတဲ့စစ်တက်ကြီးတော့မှเนาะသူတို့မအောင်ဒီယူရာနိုင်ငံကိုမအောင်မြင်နိုင်ခဲ့ဘူးကျမတို့လည်းကျမတို့ကကျမတို့အနေနဲ့ဆိုခွန်အားမရှိဘူးเนาะကျမတို့စာရန်ကိုအောင်မြင်တဲ့အခါမှာကျမတို့အတာမဟုတ်ပါဘူးတိုက်ခိုက်ဖို့ရဖရာအတာဖြစ်ပါတယ်ဆိုတော့ကိုဆီယာမအတိတ်တာဘယ်လိုပြောမလဲပြန်လဲပြီးတော့ကျမတို့ကို
ပြောပြသားပြီးတော့ကျေးဇူးတင်တယ်။ online မှာပေါ့နော်ဆရာမီလီယံမောကကျမတို့ကို star 1000ပို့ထားပေးတယ်ကျေးဇူးတင်တယ်ဆရာကြီး။ဖျားဆရာကိုတာယူနဲ့ပြဆိုအသုံးပြပါစေနော်။ဟုတ်ကဲ့ဆက်လက်ပြီးတော့ကျမတို့ရဲ့အာဆွေးနွေးချက်ကိုပေါ့နော်ဆရာဗန်တက်တဲ့အနေအောင်ဟုတ်ကဲ့ကျေးဇူးများရေးတင်ပါတယ်။ကျွန်တော်အခန်းကဏ္ဍကနေမင်္ဂလာပါလို့ပြန်နှုတ်ခွန်းဆက်သခြင်းနဲ့အာအထူးသဖြင့်live မှာကြည့်ရှုကြတဲ့သူတွေပေါ့နော်အာကျွန်တော်တို့ကြတော့ဒီမှာအာ zoom ထဲမှာရှိကြတယ်ဆိုတော့အာနှုတ်ဆက်ဖြစ်ကြပါတယ်ဒါပေမဲ့ live ကလူတွေကြတော့ကျွန်တော်တို့ဒီလိုအမြဲတမ်းကြည့်ရှုအားပေးရတဲ့အထူးပဲကျေးဇူးတင်ပါတယ်လို့နော်ကျွန်တော်တို့ရဲ့အားစေးတွေပါကျွန်တော်တို့ရဲ့ဒီလိုဒီအာတရားဒေသနာဝင်ငှဆွေးနွေးခြင်းမှာအာမိတ်ဆွေတို့ရဲ့အာပါဝင်ဆွေးနွေးမှုမပါဘူးဆိုရင်ကျွန်တော်တို့လည်းအားငယ်ရပါတယ်အားနဲ့အာတိမ်ငယ်ရတယ်ပေါ့ဒါနေရာချင်းပြောရမယ်ဆိုရင်အာဒီလိုပါဝင်ဆွေးနွေးပေးတဲ့အတွက်ကြောင့်ကျွန်တော်တို့အတွက်ခွန်အားအများကြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်အခန်းကဏ္ဍနဲ့မင်္ဂလာပါလို့ live မှာကြည့်ရှုတဲ့သူတွေကိုအထူးသဖြင့်နှုတ်ခွန်းဆက်သလိုပါတယ် Zoom မှာရှိကြတဲ့ဆရာဆရာမတို့တွေကိုလည်းပြန်ပြီးတော့နှုတ်ခွန်းဆက်သလိုပါတယ်တော့ကျွန်တော်ရဲ့အခန်းကဏ္ဍမှာတော့ကျွန်တော်တို့ဆွေးနွေးခဲ့တဲ့အာတင်ပြခဲ့တဲ့ဆရာမအာကျွန်တော်ရှိကဆရာမ3ဦးတင်ပြခဲ့တဲ့အကြောင်းအရာတွေပေါ့နော်ပြီးတော့ဒီမှာဘုရားသခင်သူ့ရဲ့သားသမီးတွေသူ့ကိုယုံကြည်ကိုးစားတဲ့သူတွေကိုဘလို့ကယ်တင်ခဲ့တယ်လဲဆိုတဲ့အရာတွေကျွန်တော်တို့ကြားသိခဲ့ရတာတွေအများကြီးနော်တေချာလဲကျွန်တော်တို့အဲ့ဒီအကြောင်းအရာတွေကိုကျွန်တော်တို့အာယုံစိုက်ပြီးတော့ဖတ်မယ်ဆိုရင်တော့အာကျွန်တော်အခုခေတ်ချိန်ခါတော့အင်မတန်မှထူးဆန်းတဲ့အရာတခုလို့ဖြစ်နေတယ်နော်ဒါကြောင့်ယုံကြည်ခြင်းအရာမှာကျွန်တော်တို့ဒီလိုကျွန်တော်ဘုရားကိုယုံကြည်ကိုးစားမယ်ဆိုရင်ဘုရားသခင်ကသူ့ရဲ့သားသမီးတွေကိုသူ့ရဲ့လူတွေကိုတကယ်ပဲကယ်တင်တယ်ဆိုတာအဲ့ဒီညမှာကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့ယခုအသက်ရှင်တဲ့အချိန်ကာလမှာတကယ်ပဲကျွန်တော်တို့ဘုရားသခင်ကိုယုံကြည်ကိုးစားဖို့ရန်အတွက်လိုအပ်တယ်ဆိုတာလဲကျွန်တော်တို့ဒီနေ့အဖြစ်တွေ့ရတယ်။ဘာကြောင့်လဲဆိုတော့အရင်ကထက်ပိုးပြီးတော့ကျွန်တော်ယုံကြည်ကိုးစားဖို့ရန်လိုအပ်တယ်။နောက်ဆုံးသောအချိန်ကာလမှာအရင်ကထက်တောင်မှဒုက္ခဆင်းရဲတွေအမျိုးမျိုးအခက်အခဲတွေပြဿနာတွေပုံများလာပါတယ်เนาะအရင်တော့ကတော့အမျိုးမျိုးရှင်ဘုရင်တွေခက်မှာအမျိုးမျိုးတွေ့ကြုံခဲ့ရပေမဲ့အဲ့ဒီအရာတွေထက်ဆိုးတဲ့အရာတွေကျွန်တော်အချိန်ကာလမှာကျွန်တော်တွေ့ရတယ်ညီမဖရာသခင်ကိုယုံကြည်ကိုးစားဖို့ရန်အတွက်အစ်စ်မှာခက်ခဲမှုရှိနေပါသလားတဲ့။နော်ကျွန်တော်တို့မှာဖရာသခင်ကိုယုံကြည်ကိုးစားဖို့ရန်အတွက်ကျွန်တော်တို့မှာဘာအခက်ခဲတွေရှိနေသလဲ။နော်ဒီအတွေ့အကြုံတွေဖရာသခင်ကိုယုံကြည်ကိုးစားခြင်းဆိုတဲ့အတွေ့အကြုံတွေကျွန်တော်တို့မှာမရှိဘူးလား။ဒါဒီသင်ခန်းစာကအထူးသဖြင့်လူငယ်တွေကိုပေးတဲ့လူငယ်တွေရဲ့ဥပုသ္စာဖြစ်သင်ခန်းစာဖြစ်တဲ့အတွက်ကြောင့်သူမေးတာတော့လူငယ်တွေရဲ့ပုံစံနဲ့မေးထားတယ်ပေါ့နော်အကယ်၍တင့်မှာအတွေ့အကြုံမရှိသေးဘူးလားဆိုတော့အဲ့ဒါအတွေ့အကြုံမရှိတဲ့သူကတော့အများအားဖြင့်ကလေးလူငယ်တွေပဲပုံဖြစ်မှာပေါ့နော်လူကြီးပိုင်းကတော့တော်တော်များများကဒီညမှာအနည်းနဲ့အများတော့အတွေ့အကြုံတွေရှိကြမယ်လို့ကျွန်တော်လည်းယုံကြည်တယ်ဒါကြောင့်ဒီမှာမေးထားတဲ့အရာကတင့်မှာမရှိသေးရင်တောင်းပါတဲ့ရှိတဲ့လူတွေကိုမေးကြည့်ပြီးတော့ဘုရားသခင်ကိုယုံကြည်ကိုးစားဖို့နော်အဓိကပြောချင်တာကတော့ဘုရားသခင်ကိုယုံကြည်ကိုးစားပါနော်ကို့မှာအတွေ့အကြုံမရှိသေးရင်တောင်မှအတွေ့အကြုံရှိပြီးသားဒီမှာပုဂ္ဂိုလ်သုံးဦးကိုရည်ညွှန်းထားတယ်ပထမဦးဆုံးသင်ရဲ့မိဘကိုမေးကြည့်ပါမိဘတွေကကို့ထက်အတွေ့အကြုံအများကြီးရှိတယ်တို့ရဲ့အတွေ့အကြုံကိုယူပြီးတော့ဘုရားသခင်ကိုယုံကြည်ကိုးစားဖို့နောက်တစ်ခုကဒီမှာတော့ဆရာသမားသင်ရဲ့ကျောင်းဆရာဆရာမလေးဖြစ်မှာပါနော်သူတို့တွေကိုမေးကြည့်ပါတဲ့ဆရာသမားတွေကိုမေးကြည့်ပါအဲ့တော့သူတို့တွေ့ကြုံခဲ့ရတဲ့အတွေ့အကြုံအစမ်းတွေအများကြီးရှိပါလိမ့်မယ်နော်အဲ့ဒီထက်ကနေပြန်ပြီးတော့သင်ခန်းစာယူပြီးတော့ဘုရားသခင်ကိုယုံကြည်ကိုးစားပါတဲ့နောက်ထပ်တတိယအချက်ကတော့သင်ရဲ့မိတ်ဆွေတငယ်ချင်းတွေအားနေနော်လူငယ်လူရွယ်ချင်းချင်းပဲဆိုရင်တော့မတော်ရှိလဲရှိမယ်မရှိပဲလည်းဖြစ်နိုင်ပါတယ်နော်ဘာပဲဖြစ်ဖြစ်မရှိခဲ့ရင်တောင်မှနောက်ဆုံးကြမ်းချက်လေးပေးထားတယ်မရှိခဲ့ရင်တောင်မှသာရဘုရားဟာဒီမှာသာရဘုရားယေရုရှလင်မြို့သူမြို့သားအပေါင်းကိုအာရှုရိရှင်ဘုရင်တနာခရိတ်တက်မတော်လက်မှကယ်နှုတ်ခဲ့သည်ဆိုပြီးတော့မှ
ကျွန်တော်တို့ပြန်ပြီးတော့ဖော်ပြပေးထားတယ်။ဒါတော့အဲ့ဒီလိုကဲနှုတ်တဲ့ဘုရားသခင်ကိုကျွန်တော်တို့အနေနဲ့ယုံကြည်ကိုးစားဖို့ရန်အတွက်ဘာခက်ခဲရှိနေသလဲ။ကျွန်တော်တို့ဘာခက်ခဲရှိနေသလဲ။ကျွန်တော်စဉ်းစားဖို့ရန်အတွက်အရေးကြီးတဲ့အရာပဲဖြစ်ပါတယ်။ဒါကြောင့်တမန်ကျမ်းစာထဲမှာဘုရားသခင်ကိုယုံကြည်ကိုးစားနိုင်လောက်တဲ့အထောက်အထားတွေအများကြီးရှိပါတယ်။အဲကျွန်တော်တို့ကအဲ့ဒီအရာတွေကိုသေချာလေ့လာဖတ်ရှုပြီးတော့ဘုရားသခင်ကိုယုံကြည်ကိုးစားဖို့ရန်အတွက်အင်မတန်မှသင့်လျော်ပါတယ်။အဲတော့ဒီမှာကျွန်တော်နေနေတော့အချိန်ရှိသေးတယ်ထင်ပါတယ်။ကျွန်တော်ရဲ့ဘဝအတ္တအတွေ့အကြုံလေးအနည်းငယ်လေး sharing လုပ်ချင်တယ်ပေါ့နော်။အဲတော့ဒီမှာဆရာမတဲစုပြောရတာဘဝအတ္တမှာတေဟိုအရန်ဘယ်လိုပြောမလဲ။တေရေးရှင်ရေးအန်ဒရီကြီးကြီးမတွေ့ဘူးတဲ့။နော်ကျွန်တော်ကတော့အရွယ်ကလေးရောက်လာတဲ့လူမျိုးပေါက်စားလေးအရွယ်ကနေမိဘအိမ်ကနေအဝေးကိုသွားပြီးတော့အလုတ်ကျန်းနေလှုပ်ပြီးတော့နေခဲ့ဘူးလေဆိုတော့တကယ်ကိုဟိုဘယ်လိုအန်ဒရီရှိတဲ့နေရာတွေမှာလည်းကြုံခဲ့ဘူးတယ်ပေါ့နော်အန်ဒရီရှိတဲ့ဂျိုင်ဝမ်ပုံစံလားအန်ဒရီရှိတဲ့အရာတစ်ခုခုလားပြီးတော့အန်ဒရီရှိတဲ့လမ်းတွေလားဥပမာတကူးသမားတွေပုံစံမျိုးပေါ့နော်အဲ့ဒီညမှာလည်းကျွန်တော်အနေနဲ့များတော့ကြုံခဲ့ဘူးတယ်ပေါ့နော်ဟောဒီမှာတည့်တည့်ခံချင်တဲ့အရာပါလဲဆိုတော့တနေ့တော့2010 2011ထဲကူးပြီလားတော့မသိဘူးပေါ့နော်အဲ့ဒီဝမ်းချင်မှာကျွန်တော်ဖားကတ်မှာဟိုတချို့လူတွေအခုခေတ် Facebook မှာတော့တွေ့ကြမှာကြောက်ကြောက်ရေမစေးကြောက်တွေရှာကြတယ်ကြောက်စင်းတွေရှာပြီးတော့ဟိုတောင်စောင်းမှာပြေးလွှားနေကြတာပေါ့နော်ကျွန်တော်လည်းအဲ့ဒီတုန်းကအဲ့လိုပြေးလွှားခဲ့တယ်သူတူပဲဖြစ်ခဲ့ပါတယ်အဲ့ဒီတောင်ကုန်းတွေပေါ်မှာပြေးလွှားပြီးတော့ကားပေါ်တွန်ချလာပြီးဆိုရင်တော့အဲ့ဒီထဲမှာအယောက်အနည်းဆုံးအကားတစီးအဲ့ဒီကြောက်ကြောကကောင်းပြီးဒီထဲမှာကြောက်တွေထွက်လေရှိတယ်ဆိုရင်တော့အဲ့ဒီကားတစီးကိုအယောက်900လောက်ကဝိုင်းအောင်ပြီးတော့မှကားတွန်ပြီးတာနဲ့လိမ့်ကြတဲ့ကြောက်ခဲတောင်မှမငြိမ်သေးပါဘူးကျွန်တော်ခုံနေအထဲမှာအတွန်ချတဲ့ဘက်မှာခုံပြီးတော့မှအဲ့လိုမျိုးပေါ့နော်ရှာခဲ့ရတယ်တယောက်နဲ့တယောက်အလူရက်အဲ့လိုရှာခဲ့ရတယ်တော့တိတ်မကျွမ်းသေးဘူးဆိုမြေစာပုံရဲ့ဟိုးအပေါ်ဘက်မှာရှာတယ်ပေါ့နော်မြေပြက်မှာနောက်နေကျွမ်းလာပြီဆိုအောက်တစ်ဖြည်းဖြည်းဆင်းလာတယ်အဲ့တော်တော်လေးကျွမ်းတဲ့လူတွေကဟိုးကျွမ်းကျင်တဲ့လူတွေကဟိုးအောက်ဆုံးမှာရှိတဲ့လူကကျွမ်းကျင်တဲ့လူဘာကြောင့်လဲဆိုတော့အောက်ဆုံးမှာကကြောက်ခဲတွေကလှိမ့်ပြီးတော့မှန်နာတို့စင်နာတို့ခဏခဏတေတဲ့လူရှိတယ်ပေါ့နော်မကျွမ်းကျင်ပဲသွားရင်ကျွန်တော်ကအဲ့ဒီအချိန်ကမှရှာတာတနှစ်တောင်မပြည့်သေးဘူးဒါမဲ့ကျွန်တော်အရန်ကြီးမကျွမ်းကျင်တောင်မှအောက်မှာသွားလာလို့ရပြီတော့ကျွန်တော်ကလည်းအောက်မှာနည်းနည်းလောဘတက်တယ်လို့ပြောရမှာပေါ့နော်ဒီကြောက်တွေအားရပါးရရှာခြင်းလို့အောက်မှာသွားတယ်အောက်မှာဆိုတော့ကြောက်ကြီးတဲ့အရာတွေပဲအောက်မှာရောက်သွားတာကိုတိတ်မကြီးတဲ့အရာအပေါ်မှာတင်ကြံခဲ့တော့ကျွန်တော်ကအောက်မှာသွားပြီးတော့ဆင်းပြီးတော့ရှာတယ်မြေစာပုံကပေ100အနည်းဆုံးပေ100နဲ့200ကြားမှာရှိမယ်အမြင့်ကတော့အဲ့ဒီဘောကနေတုံချပြီးတော့ကျွန်တော်တရက်တော့ခဏခဏရှာကျွန်တော်တို့ကရှာပြီးရင်ဟိုဘက်ကိုပြန်ရှောင်တယ်ပြန်ရှာတယ်ပြန်ရှောင်တယ်အဲ့လိုပေါ့နော်ကားတုံချရင်ရှောင်တယ်နည်းနည်းငြိမ်လာပြီဆိုသွားရှာတယ်အဲ့လိုပေါ့ဒါနဲ့ကျွန်တော်အဲ့ဒီအချိန်ခါမှာသွားပြီးတော့အောက်မှာရှာဖို့ရတဲ့ရောက်နေတဲ့အချိန်ခါမှာကားတစည်းတုံချတော့ကျွန်တော်စီမရောက်တော့ဘူးလို့ထင်တာကြောက်ခဲတွေကအကြီးကြီးတိတ်မတုံဘူးဆိုတော့ဒီတခါလဲအကြီးကြီးမပါတော့ဘူးပေါ့နော်တုံချလာတဲ့အချိန်ခါမှာအကြီးကတိတ်မပါဘူးဒါပေမဲ့တကယ်အကြီးဆုံးကကားထိပ်ပေါ်မှာကျန်နေခဲ့တော့ရုတ်တရက်လိမ့်ချလာတာပေါ့နော်ဒီလက်တပြန်စာလောက်ရှိတယ်အဝိုင်းပုံစံနဲ့ဘုံကနေကျလာတယ်ဒါနဲ့ပဲအော်တိတ်ကျွန်တော်စီမရောက်တော့ဘူးသူကအပြားပုံစံနည်းနည်းဆန်တော့တစ်ဖက်တို့ဖက်ဆိုပြီးတော့လိမ့်လာတယ်အော်မရောက်ဘူးရက်တော့မှာပဲဆိုပြီးတော့ကျွန်တော်ကြည့်နေတာမဟုတ်ဘူးအဲ့ဒီအလုံးကြဒီလိုလိမ့်လာအရာကနေဒီလိုလဲဘိန်းလို့ပြန်ပြီးတော့ထောင်ပြီးတော့ကျွန်တော်စီတဲ့ပြီးလာတယ်ဗောနော်ဒါနေမှာဟာမဟုတ်ဘူးဆိုတော့အဲ့ဒီအချိန်ကမှကျွန်တော်ကဘယ်လိုပြောမလဲကြောင်သွားတယ်ကြောင်သွားတဲ့အချိန်ကမှကျွန်တော်ကကြောက်တုံးကြီးကြီးပုံမှာရက်တယ်အကြီးကြီးပဲတကယ်ကြီးကြီးပဲအဲ့ဒီပုံမှာကျွန်တော်ရက်တယ်ကျွန်တော်ရဲ့အနောက်မှာကြောက်တုံးတဒုံရှိတယ်ဒါနဲ့ပဲဟာကြောက်တုံးကြီးလိမ့်လာပြီမဟုတ်သေးဘူးရှောင်ရပုံနေရမယ်ဆိုပြီးတော့အဲ့ဒီကြောက်တုံးကျွန်တော်အနောက်ကိုတဆင့်ခုန်လိုက်တယ်ဒါနဲ့ပဲဒီညမှာဆင်းတာတိတ်ပြီးတော့မဟုတ်သေးဘူးပေါ့နော်ကြောက်တုံးကြတော့လိမ့်လာနေပြီဒါနဲ့ပဲကျွန်တော်ရဲ့မတိစိတ်ထဲမှာအခုချိန်ထိကျွန်တော်စဉ်းစားနေဒါဘုရားသခင်ရဲ့အလုံးလုံးပေးတာပဲဖြစ်မယ်ပေါ့နော်ဒါကျွန်တော်ရဲ့မတိစိတ်ထဲမှာရုတ်တရက်ပေါ်လာတဲ့အခါမှာအနောက်ကိုဆုပ်ဖို့တတိယလာတယ်ကျွန်တော်အယုံဆုံးကဒီကြောက်တုံးကြီးပေါ်မှာခုံတယ်ကျွန်တော်အနောက်မှာကြောက်တုံးကြီးတလုံးရှိတယ်ဒါနဲ့ပဲဒီကြားထဲမှာကျွန်တော်ပုံလိုက်တယ်ပေါ့နော်ဒီကြောက်တုံးကြီးကိုအကာအကွယ်ယူပြီးတော့
ဒါနဲ့ပဲသတိရလာတဲ့အခါမှာဒါမဟုတ်သေးဘူးပေါ့နော်ဒါနဲ့ပဲနောက်တစ်ဆင့်တနည်းအားအနောက်ကိုပြန်ရွှေ့ဖို့သတိရလာတဲ့အခါမှာကျွန်တော်ပုံလိုက်တယ်အဲ့ဒီကြောက်တုံးကြီးလိတ်လာပြီးတော့အယုံဆုံးကျွန်တော်မတည့်ရက်တဲ့ကြောက်တုံးကြီးကိုတိုက်လိုက်တဲ့အခါမှာအနောက်မှာရှိတဲ့ကြောက်တုံးနဲ့သွားပြီးတော့ညှက်သွားတယ်အကယ်၍သာကျွန်တော်ရဲ့အသီးစိတ်ထဲမှာအဲ့ဒီအတိတ်တရားဘုရားသခင်ကကျွန်တော်ကိုမသွင်းထားခဲ့ဘူးဆိုရင်ဒီကနေ့ကျွန်တော်ဒီညမှာရှိတော့မှာမဟုတ်ကျွန်တော်အဲ့ဒီကြောက်တုံးကြီးနဲ့တုံးကြားထဲမှာပြားသွားပြီပေါ့နော်အဲ့လိုအခြေအနေမျိုးဖြစ်သွားမယ်ဆိုတာကျွန်တော်သတိရလာတယ်။အော်ဒါဘုရားသခင်ကျွန်တော်ကိုကယ်တင်ခဲ့တာပါလားဆိုပြီးတော့အာကျွန်တော်အမြဲတမ်းအဲ့ဒီအရာအခုချိန်နေစဉ်းစားတိုင်းကျွန်တော်ဘုရားသခင်ကိုချီးမွမ်းမိတယ်ပေါ့နော်။ဒါကြောင့်ကျွန်တော်ရဲ့တက်တာမှာလည်းအများကြီးရှိပါတယ်နော်။ညီစားပုံတွေပြိုးတာတွေတွေ့ရမယ်။ဖားကန်အခြေအနေကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကံကြီးတွေပြိုးတာတွေရှိမယ်။အဲ့လိုမျိုးပေါ့နော်။အဲ့ဒီဂျားထဲမှာကျွန်တော်နေရောညရောကျွန်တော်အကုန်လုံးလှုပ်ခဲ့ဘူးတယ်ပေါ့နော်။အဲ့တော့အဲ့ဒီဂျားထဲမှာဘုရားသခင်ကအာတချို့အရာတွေအတွက် normal ပုံမှန်လေးပဲဖြစ်ပေမဲ့တချို့အရာတွေကခက်ခဲတဲ့အရာတွေလည်းအများကြီးကြုံရတာတွေရှိရပါတော့။အဲ့တော့အဲ့ဒီအရာတွေကနေဘုရားသခင်ကျွန်တော်ကယ်တင်ခဲ့တယ်။အဲ့တော့ကျွန်တော်ရဲ့အသက်တာမှာအဲ့လိုကယ်တင်ခဲ့တဲ့အတွက်ကြောင့်တကယ်ပဲအဲ့ဒီအခြေအနေကနေကျွန်တော်အဲ့ဒီအလောက်ကနေပြန်လာတဲ့အခါမှာဘုရားသခင်ကအရင်ကျွန်တော်အရင်တော့အထက်အစပေါင်းများစွာကျွန်တော်ဘုရားသခင်ကိုယုံကြည်ကိုးစားလာတယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်မှာပို့ပြီးတော့မွေ့လျော်ရတာပို့ပြီးတော့ကျွန်တော်ကျေနပ်တဲ့အားရတဲ့ဝမ်းမြောက်တဲ့အသက်တာမျိုးကျွန်တော်ရရှိရယ်ဒါတော့ကျွန်တော်ရဲ့အသက်တာနဲ့တကယ်ပဲတွေ့ကြုံခဲ့ရတဲ့အရာတခုကျွန်တော်နေတဲ့ဒီချိန်ကမှပြန်လည်ပြီးတော့ဝေမျှပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့အခန်းကဏ္ဍကတော့ဒီလောက်ပါပဲအာနောက်ပြီးတော့ကျွန်တော်ပြောချင်တာကအဲ့ဒီအရာတွေအားဖြင့်ပဲကျွန်တော်တို့ဘုရားသခင်ကိုပို့ပြီးတော့ယုံကြည်ခြင်းဖြစ်စေတယ်ဆိုတဲ့အရာကျွန်တော်နေပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်တယ်ဆရာရဲ့ဆရာရဲ့တည်တည်ခင်ချင်းအပြင်လဲကျမတို့ဒီမှာရှိတဲ့သူတွေကအွန်လိုင်းမှာကြည့်ရှင်နေတဲ့သူတွေကအာခွန်အားရကြမယ်လို့မျှော်လင့်နေအွန်လိုင်းပေါ်ကအာ comment တစ်ခုဖတ်ပြချင်တယ်ဆရာမတော်အေးခိုင်ကဒီအဆီဇင်လေးကလဲတဲ့ကျမတို့အတွက်ခွန်အားရတယ်လို့တဲ့ဆင်ခြင်တော်တရားလဲဖြစ်စီပါတယ်ဆရာတဲ့ဟုတ်ကဲ့ကျေးဇူးတင်တယ်အားလုံးပဲခွန်အားရမယ်ဆိုလို့ရှင်တော့အာဖျားခင်ကျမတို့ထက်မတက်ရှင်တော့ဝင်ရတော့အပြင်လှုပ်လှုပ်နေတယ်ပေါ့နော်ခုနတုန်းကဆရာမေးတဲ့မေးခွန်းကိုအဲကျမစဉ်းစားတော့အဲဆရာမေးတဲ့မေးခွန်းကပေါ့နော်ကျမတို့ဖျားကိုယုံကြည်အားကိုးဖို့ရမှာကျမတို့အတွက်ဘာတွေကအခက်ခဲဟန်တာဖြစ်စေတယ်လဲပေါ့နော်ကျမစဉ်းစားတော့ခုနဆရာပြောလို့ပေါ့နော်လူငယ်အရတွေးမယ်ဆိုလို့ရှိရင်ခိုင်ချင်းကျမတို့ကအတွေ့အကြုံမရှိဘူးဆိုတော့ကိုယ့်ရဲ့ယုံကြည်ချက်ကိုကျမတို့ဘလို့အာလေ့ကျင့်ရမယ်ဆိုတာကျမတို့မသိဘူးဖြစ်နေတယ်နော်ဖះကိုအားကိုးဖို့ရမှာเนาะကျမတို့မတွေ့အတွေ့အကြုံမရှိဘူးဖြစ်နေဆိုတော့ဒါကမိဘတွေအပေါ်မိဘနဲ့ဆရာတွေပေါ်မှာအရင်နဲ့အာတောင်းဝန်ရှိတဲ့အရာတစ်ခုဖြစ်တယ်ဒီလူငယ်လေးတွေကိုကျမတို့ကအတွေ့အကြုံတွေပေးရမှာဖြစ်တယ်သူတို့ကိုအမြဲတမ်းဟိုဘယ်လိုပြောမလဲအခက်ခဲမဟုတ်သည့်တိုင်အောင်မှဟိုဒီလိုနေ့စဉ်အသက်တာအဖြစ်ပေါ့နော်သူတို့ကိုအတွေ့အကြုံပေးနေရမှာဖြစ်တယ်ဆိုတော့ဒါအင်ဟောင်မိသားစုရမှာဆိုလို့ရှိရင်မိပါရီရဲ့တောင်းကအရင်နဲ့အရေးကြီးပါတယ်နောက်တစ်ခုကကျမတို့ကိုဖခင်ကိုကိုးကွယ်ပေးရမှာအခက်တာဖြစ်စေတဲ့အခါကကြောက်ရွံ့မှုဖြစ်တယ်ကျမတို့ဖခင်ကိုဖခင်ထက်တခြားရာတွေကိုကြောက်ရွံ့နေတယ်ဆိုလို့ရှိရင်မဟုတ်လို့ရှိရင်လည်းအာလူအပ်နေတယ်ဆိုလို့ရှိရင်ဒါကဖခင်ကိုကိုးကွယ်ပေးရခက်ခဲဖြစ်စေနောက်တစ်ခုကကြတော့ဝန်ရေးပေါ့နော်ပြောရမယ်ဆိုလို့ရှိရင်ငွေချေးတက်မှတ်မှုလို့ပဲပြောရမှာပေါ့နော်ခုနဆရာဘယ်လဲပြောတာကျွန်တော်လောဘတက်တော့ဟိုအောက်မှာတော့သွားကောက်တယ်ပေါ့နော်အတွေ့အကြုံကောင်းကောင်းမရှိသေးဘူးမဲ့သွားခဲ့တယ်ဟုတ်ကဲ့ဆရာရင်တော့ဒါကကျမတို့ဖခင်ကိုအာကိုအာစကပေါ်ရမှာခက်ခဲတဲ့အရာတစ်ခုဖြစ်တယ်။နောက်တစ်ခုကကျတော့ကျမနဲ့အရင်နဲ့သက်ဆိုင်တဲ့အရာပေါ့နော်။ကျမရေကျမရေကိုကျမတို့ရဲ့ကိုခန္ဓာကကျမရေမကောင်းမှုဆိုလို့ရှင်ဖះကိုကိုကိုွယ်ပွေးရမှာနော်။စိတ်ရှိသည့်တိုင်အောင်တော့မကိုခန္ဓာကမလုံနိုင်တဲ့အရာမှာဒါကသာမဏေအတွက်အရင်နဲ့ဟိုနောက်ဆက်လို့ကောင်းတဲ့အရာတစ်ခုဖြစ်တယ်ပေါ့နော်။ဆိုတော့ကျမတို့ခုနဆရာမဆမ္မူကလည်းပြောတာလေအဖက်ဖက်ကနေပြီးတော့ဖះကကူညီနေပါတယ်။ကျမတို့လည်းအဖက်ဖက်ကနေပြီးတော့ကောင်းမှုအောင်မှန်ကန်တဲ့နေရာမှာနေရမယ်เนาะမှန်ကန်တဲ့အစာတောက်တွေတောက်ရမယ်เนาะမှန်ကန်တဲ့နေထိုင်မှုတွေနေထိုင်မယ်ဆိုလို့ရှိရင်သာမဏေကကျမတို့ကိုဖះအဖက်ဖက်ကကွယ်နေတဲ့အတွက်ကြောင့်ဝင်လာလို့မရဘူးเนาะကျမတို့လည်းအဖက်ဖက်ကနေပြီးတော့ဝင်လာလို့ရမယ့်နေရာကိုကျမတို့ကောက်ွယ်ထားမယ်ဖះလည်းကောက်ွယ်ပေးနေပါလေเนาะဆိုတော့ဟုတ်ကဲ့အာကျမတို့ရဲ့ဖះကတခြားဖះနဲ့မတူပါဘူးကျမတို့ကိုအာကယ်တင်ပေးနိုင်ပါတယ်ဟုတ်ကဲ့အော် online မှာတခုဆက်တက်လာတယ်เนาะသူကပြောလဲဆိုတော့မင်္ဂလာပါဆရာဆရာမများเนาะတဲ့အမြဲ YouTube မှာနှာထောင်ဖြစ်ပါတယ်
မတူညီတဲ့ဝိညာဉ်ခွန်အားတွေအများကြီးရပါတယ်ပေါ့နော်အမှုတော်ဆောင်အားလုံးအတွက်ဆုတောင်းခြင်းနဲ့အမြဲတည်းရတယ်ကျေးဇူးတင်တဲ့ကျမတို့ကိုဆုတောင်းပေးတဲ့အတွက်ဆီယမ်မအာကိုဆီယမ်မတို့ဖို့ကိုလည်းဖျားဆရတို့ကောင်းကြီးပြပါစေကျမတို့လည်းဆုတောင်းခြင်းနဲ့မတည်းရပေးနိုင်မယ်ဟုတ်ကဲ့ဆက်လက်ပြီးတော့နောက်ဆက်ရင်ကျမတို့ကိုဆွေးနွေးပေးပါအောင်သက်တည်ခံပေးပါအောင်ကဲကျေးဇူးတင်တယ်ဆရာမကျမတို့ပတ်တိုင်းလို့ဘုရားပြစင်ပေးတဲ့အတွက်ဘုရားအထူးကျေးဇူးတင်ခြင်းနဲ့ကျမပြင်တန်တေဘာပြောရမယ့်အပိုင်းကတော့ယောမအခန်းကြီး6အငယ်37မှာဖြစ်တယ်သူဖြစ်၍ဤအရာများကိုအဘယ်သို့ပြောเสียရှိသနည်းဘုရားသခင်သည်ငါတို့ဖဲ၌ရှိတော်မူနေအဘယ်သူသည်ငါတို့တဖဲ၌နေနိုင်မည်နည်းတဲ့အဲ့ဒီကျမ်းပါအပြည့်ကျမတို့ဖ ያ ကိုနှုတ်ဘတ်တော်အပြည့်ပေါ့နော်ကျမဒီနေ့ခွန်အပ်ပေးသွားခြင်းဖြစ်တယ်ဆရာဆရာမတို့ပြောသားတဲ့အရာတွေလည်းအများကြီးကျမတို့ခွန်အားယူတာဖြစ်တယ်ခုနကဆရာပင်ပြောသွားသလိုပဲကျမတို့တယောက်နဲ့တယောက်ဟိုဘယ်လိုပြောမလဲဒီလိုမျိုးမဝင်ခဲ့ဘူးဆိုလို့ရှိရင်ဟိုတပတ်တာတပတ်တာတနေ့တာတနေ့တာခွန်အားရှိမှာမဟုတ်လေနော်အခုတပတ်လိုချက်တွေးရတော့လေပဲအဲ့ဒီတပတ်စာပြောရမယ့်5မိနစ်10မိနစ်လေးကိုတပတ်လုံးလုံးခွန်အားတွင်းထားတာဖြစ်တယ်လေနော်အဲ့ဒါဖရားရဲ့နောက်တပတ်တော့ဖြစ်တယ်ဖရားရဲ့စကားကလေတခုမှလွဲတာမရှိဘူးဖရားဆိုတော့လေလွဲမှာမကုန်လေနော်လူတွေပဲလွဲတာမှလွဲတာဖြစ်မယ်လေနော်ကျမအပိုင်းမသွားခင်ဆရာမဆေပြောသွားတဲ့ခဏကပေါ့နော်အပေအရာမဆိုဆရာမဆရာပြောသွားတဲ့အရာကအတော့အမြဲတမ်းတက်တက်အဆုံရှိတယ်ပြောရမျိုးဆိုရင်ကျမကပြောရမျိုးဆိုရင်မွေးကလေးကခရစ်တော်မသိတဲ့အတွက်ကြောင့်ဒီတဝက်ထဲမှာပဲခရစ်တော်သိလာတော့လေတကယ်ဆိုင်လို့ရှားတယ်ဆရာမဆေပြောသွားတာမမိသေးလားမသိဘူးနော်ကျမကလေဘာပဲဖြစ်ဖြစ်နော်ဖခင်ကျမစကားပြောတယ်ဖခင်ကျမစကားပြောတယ်အမြင်ပြောလေးရှိတယ်ဘာဖြစ်လို့အဲ့လိုမျိုးဖြစ်တာလဲဆရာမဆေပြောသွားတယ်မကြားဘူးတဲ့လူဆိုတော့လေသူတို့ကအမြင်တော့ဟိုအယတာရှိတယ်ပေါ့နော်အဲ့လိုမျိုးဖြစ်တာပေါ့ငါတို့တည်းရတဲ့စာဟိုကြားရတာများတော့တဲ့ဝါသွားပြီပေါ့နော်အဲ့လိုမျိုးကျမအဲ့လိုမျိုးပြောင်းနေတာဖြစ်တယ်အာကျမစီပြောပါတဲ့အရာကအဖြစ်လူတဲ့အကြောင်းပေါ့နော်ကျမမှလေဟိုးအာငငယ်ကလေးကမိဘနားမှာရှိတဲ့အချိန်တော့လေအဖြစ်ကလေဟဲငါဒါတွေဒီလိုမျိုးဒီလိုမျိုးဖြစ်သွားမယ်ဆိုတအားကြောက်တယ်တေဝါမှာလည်းတအားကြောက်တယ်မိဘတေဝါမှာလည်းကြောက်တယ်ကြောက်တာမကဘူးမိဘနားမှာအိမ်မက်မက်တာအိမ်မက်မက်တယ်ပေါ့နော်အမေမိဘတွေသေသွားပြီဆိုတာငိုတာလေဟိုအာဘယ်လိုပြောမလဲနိုးလာတယ်အထိငိုသွားတယ်အဲ့ဒီလိုမျိုးကြားတဲ့ရှိုက်ရှိတယ်ပေါ့နော်ဒါပေမဲ့ကျမတို့ကိုးကွယ်တဲ့ဖရာတိအပမှာကျမတို့ဖရာစကားပြောချင်းပြည့်တယ်ကျမတို့ကိုးကွယ်တဲ့ဖရာဘယ်ဖရာမှမတူဘူးကျမတို့အလွတ်ယုံမှလည်းမွတ်စလင်ရှိတယ်ဗုဒ္ဓဘာသာရှိတယ်ဟောဗတဲ့ခရစ်တွေဗတဲ့ဘာသာအမျိုးပေါင်းစုံရှိတယ်ကျမနိုင်ကြည့်တယ်စကားပြောကြည့်တယ်ပေါ့နော်ဘလို့ဘလို့လဲပေါ့နော်မွတ်စလင်တွေလည်းအနော်နဲ့ဒီနေ့တည်းပြောစကားပြောကြည့်တယ်ဒါပေမဲ့ယေရှုခရစ်တော်ကမပါဝါဘူးသူတို့ယုံကြည်ခြင်းကပေါ့နော်ကျမတို့စာဝါတာကယေရှုခရစ်တော်ကျမတို့အပြစ်တွေအားလုံးကယ်တင်ဝါတာကိုကျမအဲ့ဒီတစ်ခုတအားစာဝါတယ်ကျမတို့အတွက်ပေါ့နော်ဒါပေမဲ့ကျမတို့ဒီလိုမျိုးသိသွားလို့ယုံဝါတာမဟုတ်ဘူးကျမဒီသုဒ္ဓဆင်ဆက်ငါကလေးကနေအဲ့ဒီခရစ်တော်သိလာကလေးကဒီကျမမှာကြောက်တဲ့စိတ်ရဲ့အပြစ်တွေအားလုံးကလေအရင်ကဆိုလို့ရှိရင်ငါငငယ်တော့ဘာမှမလုပ်ဘူးဘာမှအပြစ်မရှိရင်ဆောင်လိုက်ကောင်းပါပဲပေါ့နော်အဲ့လိုမျိုးဘလို့ပဲဖြစ်ဖြစ်ပေါ့နော်ဆောင်လို့မရဘူးဗုဒ္ဓကျမတို့အဲ့ဒီဗုဒ္ဓဘာသာထဲမှာနေတဲ့အချိန်မှာဒီလိုမျိုးကဲတင်ချင်းဖျားရှိတယ်ဆိုတာကိုအဲ့ဒီဥစ္စာတွေမဟုတ်ဘူးလေနော်ကြားလည်းမကြားဘူးကျမကြားတဲ့အချိန်မှာလေကျမအပြစ်လုပ်သွားတဲ့အရာရှိသမျှကြောက်တဲ့စိတ်တွေအကုန်လုံးကိုလေကိုမသိတဲ့အချိန်မှာလုံမိတာပေါ့နော်ဖះအကုန်လုံးခွင်လွတ်ပေးတယ်ဆိုတာအတော့အဲ့ဒီလိုမျိုးကြားဝါးတိုင်းသိွားတော့လေအကုန်လုံးကိုလွတ်မြောက်သွားပြီးတော့လေဟိုလွတ်လာမလွတ်လာအပထားစိတ်ထဲမှာကိုလွတ်သွားတယ်ဟိုလွတ်မြောက်သွားတာပေါ့နော်အဲ့လိုမျိုးဖះကကျမတို့အဲ့လိုမျိုးခွန်အားပေးတာဖြစ်တယ်ကျမဒီနှလုံးသားထဲမှာသူထည့်ထားတာဖြစ်တယ်အဲ့ဒါကြောင့်ကျမတို့ကိုးကွယ်တဲ့ဖះပဲဖះမှမတူညီဘူးဆိုတာကိုကျမတို့တွေးရတာဖြစ်တယ်ပေါ့နော်လူတချို့လူတွေကလေ
พยาแกมาคุณอากาศยามาเปียวว่าพยาแกแกล่ะไม่แกล่ะตรุกูกูตรุไม่ตีได้หลูดิอันตรายสิเดนายสิเดเลยเนาะจม้าเปียวเปียวเนี่ยตัวจานายจองมาจม้าใส่กูโลบาจม้าพาไปดูออกมาจม้าไม่เปียวบุจม้าตะมีเลอจีมาเลก้าม้องน่ะเลตัวไอ้ดิเมียวเนี่ยมาจ่าตัวดาไอ้ดิเมียวอ่ะเนเน่น้องๆเมียวไม่เข้าบุตะแกยีตัวอยู่เมียวจ่าตัวดาไอ้ดิจีเมียวปลูจ่ามาเลไม่ติดบุติล่ะไอ้ดิลั่นไปมาเลซันส์กะโหตะดาเลเนี่ยโอ้กาล่าราชิเดตุกาเลเตเตเลเวทูดอเวเนาะเตเตเอดีเอดีออุดไดงโหลิป้องออตุตุกาออตุจ่อวาดาปะโลจ่อวาเลซินซาโลไม่อยากกูดาใบแม้ตุโกโกเลกาออจิ่มมั่วตวาดาเวติโลမျိုးยูยูซွဲထုတ်လို့လည်းမရတော့ဟိုโจซွဲတဲ့ကားကိုခေါ်ပြီးတော့သူ့ကိုซွဲอยู่ရတယ်အဲ့ဒါကိုလေตุอ่ะလေဖုန်းလိုင်းတော့ရှိသေးတယ်အဲ့ဒီမြောင်းထဲမှာရောက်သွားတာဖုန်းလိုင်းသူ့အဖေသူဖုန်းခေါ်သေးတယ်ပေါ့နော်အဆန်နဲ့ရသေးတယ်တော့ဒါကဖျားကဲ့တယ်ဆိုတာသူ့ကိုကိုသူမသိလိုက်ဘူးတိလားသမီးဒါကလေဖျားနှီးကိုခေါ်နေပြီနော်ဖျားနှီးကိုတတိပေးနေပြီနော်ဆိုတာလေသူမြက်လောကလေဟိုဘယ်လိုပြောမလဲမသိမသားလေးနဲ့သူမကြိုက်တဲ့ပုံစံလူမျိုးပဲပေါ့နော်အော်ဖျားကဲ့မှာမသိဘူးခုနဆရာမပြောသွားတာကျမသမီးလေးကိုပြန်တတိရတာဖြစ်တယ်ပေါ့နော်ကျမတတိခံသွားတာဖြစ်တယ်ဆရာမတေစုပြောသွားတဲ့အရာမှလည်းကိုခန္ဓာကိုတခြားဟာအဝေးကြီးမတွေးနဲ့ကိုခန္ဓာကိုကိုပြန်စဉ်းစားကြည့်လိုက်ကျမဒီခန္ဓာကိုအမြဲတမ်းအနော်တွေးမိတယ်ပေါ့နော်အပေါ်ရမှာပဲလူတော်များများဆိုတာပြင်ပြုတ်ပြင်လောက်ကြတယ်လေနော်ဟာအသားအရေဆိုလို့ဆိုရင်လည်းအသားပါစီလာပါလည်းအချင်းပြေအောင်လိမ့်လူကြတာပေါ့နော်ဒီအထဲထဲမှာပြုတ်ပြင်တဲ့လူကတိတ်မရှိဘူးရှားတယ်လေနော်ဘာလို့မဆိုကျွန်မလည်းကျွန်မကိုလည်းကျွန်မပြန်တွေးမိပါလေအမြဲတမ်းပဲကိုအပြင်မှာပြင်မဲ့အစားဒီနှလုံးသားထဲကိုအမြဲတမ်းပြင်ဖို့လိုအပ်တယ်ပေါ့နော်ပန်းပင်လည်းကျွန်မအဲ့လိုပဲကျွန်မအပင်နဲ့အခုပွင့်တာလေအရှိရောအနောက်ရောပွင့်တာပြောမနေနဲ့တော့ကြီးလို့ကောင်းကလားမပြောနဲ့အယောင်ဆုံးပဲဒါပေမဲ့လေ तू ပွင့်ပြီးတော့လှတော့လည်းပဲ तू ကြွေသွားတယ် तू ကြွေကျမတို့ခန္ဓာကိုယ်လည်းအဲ့လိုမျိုးပဲကျမပြန်စဉ်းစားနေအဲ့ဒီပန်းပင်နဲ့နိုင်ဆင်ပြီးတော့ပေါ့နော်ဒီခန္ဓာကိုယ်တကယ်ကြားလို့ရှိရင်လည်းမြေကြီးမှာပဲသွားရတယ်အတိကကဒီအပင်နဲ့အမြင့်နဲ့ဒီတံဖို့အတွေ့ကသူကလေအဲ့ဒီအမြင့်နဲ့အပင်ကိုတနေ့ပြီးတနေ့သူပြန်ရှင်လာတယ်အပွင့်ရတော့ခဏလေးကြွေခဏလေးပွင့်လှတယ်ခဏလေးကြွေသွားတယ်ကျွန်မတို့ခန္ဓာကိုယ်နဲ့တူတယ်လို့ကျွန်မအဲ့လိုမျိုးခံယူတာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ကျွန်မအပိုင်ကဒီဘုရားကကျွန်မတို့နဲ့အတူရှိခြင်းဆိုတာကိုခုနဆရာဆရာမတို့ပြောသွားတယ်ရှင်နေဆိုတာမျိုးဆိုကျမတို့သိမယ်ဆိုရင်ပဲအရာမစိုးဘောနော်ကျမတို့ကြောက်စရာကြုံရတော့လေပဲဖခင်ကကျမတို့ကိုညှိတဲ့ချင်းပေးတဲ့ဖခင်ဖြစ်တယ်ကျမတို့လူမျိုးပေါင်းဆိုကျမတို့ကိုစိုက်ကျင်ဖက်ပြုတာဒီရှိတယ်ပေးတခါရောက်ဒီဖြစ်စေနာကျင်မှုဝမ်းနည်းမှုစသဖြင့်ဘောနော်ဒါပေမဲ့တွတ်တော်လေဖခင်သခင်ကကျမတို့နဲ့အတူရှိနေတဲ့အတွက်ကျမတို့ကြော်လွားနိုင်တဲ့အောင်မြင်ရတဲ့အခွင့်ဖျားပေးဒနာခံရတာဖြစ်တယ်ဆိုတာကိုကျမတို့လူတိုင်းသိတယ်လူတိုင်းလည်းကြုံရမှာဖြစ်တယ်ခဏကဆရာမဆက်သူဆရာမပြောသွားတာသူ့မှာတည်ရရှင်ရသူမကြုံရဘူးဆိုတာကိုလည်းတကယ်ဖျားရဲ့ဂျေစုတော်ပဲမပြောရမယ်ဆိုလို့ရှိရင်လေနော်ဒါမဲ့ကျမတို့တွေးရတဲ့ဆရာမတွေဒီထဲမှာဆရာမဆေဝါဆရာမဆေဝါလည်းတမျိုးသူ့ရဲ့ဖျားနဲ့တိုးထဖို့ဖျားနဲ့နီးကားဖို့ကသူ့မှာအကြောင်းရှိတယ်တသက်ရှိတယ်ဆရာပင်လည်းအကြောင်းရှိတယ်တသက်ရှိတယ်ကျမမှလည်းတသက်ရှိတယ်အမျက်ရှိတယ်မရှိဘူးဆိုတာတစ်ခုမှမရှိဘူးဒီနေ့ပြီးဒီနေ့ဆိုလို့ရှိရင်လေဖျားနဲ့အသက်ရှင်နေဖျားနဲ့အမြန်တမ်းဝင်တိုးတယ်ဆိုတာတကယ်လို့ဟိုသူများအမြင်မှာကြည့်လိုက်မယ်ဆိုလို့ရှိရင်လောကအမြင်ကြည့်လိုက်ရင်အခြေအနေမကောင်းဘူးဒါပေမဲ့လည်းလေတဆင့်ပြီးတဆင့်ရဖရာပို့ဆောင်ပေးတဲ့အချိန်မှာနာကျင်မှုတွေအခက်ခဲဖြစ်မှုတွေအများကြီးပဲဒါပေမဲ့ကြော်လွားရတာပျော်တယ်ဖះအမှုပြုတ်ပေးမယ်ဖះပြင်ဆင်ပေးမယ်ဖះလှုပ်ပေးမယ်ဆိုတာကိုကျမအထဲထဲမှာတော်တည်တယ်ဆိုတာကိုကြော်လွားရတာကိုတော့ဒါတွေကြော်လွားရမယ်ဆိုရင်လည်းခွန်အားပေးပြီးကြော်လွားနောက်တစ်ခုထပ်ဆင့်နောက်တစ်ခုထပ်ဆင့်ပြီးကျမကိုတုံတင်ပြုတ်ပင်ပေးပို့ဆောင်ပေးကျမအဲ့လိုမျိုးခံယူစိတ်ရှိတယ်ပေါ့နော်အဲ့လိုမျိုးခံယူမှသာလေကျမတို့ဘဝအသက်တာမှာယုံကြည်ခြင်းတိုးပွားလာမယ်ကြီးထွားလာမယ်ဝိညာဉ်ရေးရမှာတော့လည်းပဲကျမတို့ဒီအတိုင်းဆိုဒီအတိုင်းပဲဆိုလို့ရှိရင်
ပါထူးလို့လေဘာမှမထူးဘူးဟုတ်တယ်မလားကျမအတွေ့အကြုံအဲ့လိုမျိုးတော့စိတ်တကယ်လှုပ်ရှားတာဖြစ်တယ်အဲ့ဒါကြောင့်ကျမတို့ကဖះနဲ့အမြဲတမ်းအတူရှိနေမယ်ဆိုလို့စင်ပေးအရာမဆိုကြောက်တဲ့စိတ်မရှိဘူးအရင်ကဗာလဲအင်ဂျီဝိုက်အင်ဂျီဝိုက်လည်းပြောထားတာလည်းရှိတယ်လေနော်ဘာမှကြောက်စရာမလိုဘူးဖះကျမတို့နဲ့အတူရှိမယ်ဆိုလို့ရှိရင်အဲ့ဒီအရာမှာဆိုဖះနဲ့ကိုပြောอยู่တာမဟုတ်ဘူးစာတွေ့တိုင်းဖတ်อยู่တာမဟုတ်ဘူးတကယ်လက်တွေ့ဖះနဲ့ရတည်မယ်ဆိုလို့ရှိရင်တကယ့်ကိုတည်တည်ရမှာဖြစ်တယ်။နောက်တော့လေငယ်တက်ချင်းနဲ့ရတာဖြစ်တယ်။ယေရှုခရစ်တော်ကျမတို့ယုံကြည်လက်ခံခြင်းတဲ့အချိန်မှစပြီးတော့လေကျမတို့ရဲ့အသက်တာထဲမှာစင်းစင်းလာတဲ့အရာတွေကိုဒါကြောင့်မို့ကျမတို့အမြင့်တွေဖြစ်စေအနှိပ်တွေဖြစ်စေဘယ်အရာမဆိုဖခင်သခင်ရဲ့ချစ်ခြင်းမေတ္တာဘယ်တော့မှမကွာစေနဲ့။ဘုရားမဖခင်ကျမတို့မကွာစီဘူးအာမခံထားတဲ့ဖခင်ရဲ့နှုတ်ကပါတော်ကကျမတို့တွေ့ရတာဖြစ်တယ်ယောမအခန်းကြီးစေအငယ်31ကနေ30နှစ်မှာဖတ်မယ်ဆိုလို့ရှိရင်မိမိရဲ့သားတော်ရင်းကိုမနှမျောပဲငါတို့စိတ်သမျှအဖို့အလိုငါဆွတ်တော်မူတော့သူဒီသားတော်နဲ့တကွာခတ်သိတော့အရာတို့ကိုငါတို့ကိုအာမပေးပဲအပေသူမြေတော်နေနေတဲ့အဲ့ဒီချောင်းပိုင်းကဘဒုမစုခွန်အားရတာဖြစ်တယ်လေနော်ဟုတ်ကဲ့ကျမအပိုင်းကအတလောက်ပါပဲအားလုံးကျေးဇူးတင်ပြန်တဲ့ King County ပြပါစေ။ဟုတ်ကဲ့ကျေးဇူးတင်တယ်နော်။ဆိုတော့ကျမမိန့်ခွန်းတစ်ခုရှိတယ်။ဒီကလူတွေတယောက်အချက်စီဖြည့်စင်ပေါ့ဖြည့်ကြည့်ပေါ့နော်။ကျမတို့ဖယားကတခြားဖယားနဲ့မတူညီတဲ့အချက်တစ်ချက်တယောက်တစ်ချက်ပြောပြပေးပါနော်။အရင်ဆုံးကျမပြောမယ်။ကျမတို့ဖယားကတခြားဖယားနဲ့မတူညီတဲ့အချက်ကပါလေဆိုတော့ကျမတို့ကိုခရစ်တော်ပေးတယ်။ One တာအာရစရာတည်င်းစကားဖြစ်တယ်။မျော်လင့်စရာတည်င်းစကားဖြစ်တယ်။ခရစ်တော်ကိုကျမတို့ကိုပေးတယ်။ယေရှုတင်တဲ့တခြားဖခင်နဲ့မတူဘူး။ကျွန်တော်တို့ဖခင်ကကျွန်တော်တို့ကိုဖန်ဆင်းတယ်။ကျွန်တော်တို့ကိုကြီးရှုဆောင်မပေးတယ်။ကျွန်တော်တို့အကောင်းဆုံးအမြဲတမ်းပြင်ဆင်ပေးတယ်။ကျမတို့ရဲ့ဖခင်ဟာကျမတို့ကဘုနာဆရာပြန်ပြောလို့ဖန်ဆင်းတယ်ပြီးတော့အသက်ကိုပေးတယ်ပေါ့နော်ကယ်တင်ရှင်သူ့ရဲ့အသွေးတော်ကပြီကျမတို့ရဲ့အတ္တကိုသူကရွေးနှုတ်တယ်အမိဝန်းထဲကပါလာတဲ့အတ္တအတွက်သူကကာရိုင်မှာအသေးခံကြီးရပြီသူ့ရဲ့အသွေးတော်ကပြီကျွန်တော်ကိုရွေးနှုတ်တဲ့အတွက်ကြောင့်ကျွန်တော်ကိုးကွယ်တဲ့ဖခင်ဘယ်ဖခင်နဲ့မှအသက်ပေးပြီးတော့ကယ်တင်တဲ့ဖခင်မရှိဘူးဆိုတာကိုကျွန်တော်ပြောချင်ပါတယ်ယေရှုတင်တယ်ဟုတ်ကဲ့ကျမအတွက်တော့ဖခင်သခင်ကဘယ်ဖခင်နဲ့မှမတူပါဘူး။ဘာကြောင့်လဲဆိုတော့ဆုတောင်းတိုင်းမှာအဖြေပေးတဲ့အတွက်ကြောင့်ဖြစ်ပါတယ်။ကျမဆုတောင်းတိုင်းမှာဖခင်သခင်ကကျမကိုအဖြေပေးရဆိုတော့ကျမအငြင်းယုံကြည်တဲ့အတွက်ကျမကိုအငြင်းတမ်းပြန်ဖြေပေးနိုင်တဲ့အသက်ရှင်တဲ့ဖခင်ဖြစ်ပါတယ်။ဟုတ်ကဲ့ခဏကျမပြောသားပြီးပြီလေနော်။ဒါပေမဲ့နည်းနည်းတော့ပြန်နည်းနည်းတော့ပြန်ပြောမယ်။ဖះပါဖြစ်လို့ကျမတို့သူများဖះနဲ့မတူညီတာလဲဆိုတာတကယ်ကိုမတူညီနေဖះဖြစ်တယ်ဒါကကျမတက်တည်ချင်းဖြစ်တယ်ပေါ့နော်နေ့ရက်စဉ်တိုင်းမှာတက်တည်ပေးတဲ့ဖះကျမတို့ကိုလမ်းပြပြင်ပြင်ပေးတဲ့ဖះကျမအသက်တာမှာဒီလိုမျိုးပြောင်းလဲလာတာသိကြောင်းဖြစ်တယ်သူအသက်ရှင်တာကိုလည်းသိလာတာဖြစ်တယ်ဟုတ်ကဲ့ကျေးဇူးတင်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျမရဲ့ဖះကတခြားဖះနဲ့မတူပါဘူးကျမတို့ကိုအသက်ပေးတဲ့ဖះအပြစ်လို့ဆီရဲ့ဖះဝမ်းမြောက်ခြင်းပေးတဲ့ဖះလူမြောက်ခြင်းနေပေးတဲ့ဖះညီသက်ခြင်းနေပေးတဲ့ဖះဖြစ်ပါတယ်เนาะဟုတ်ကဲ့အာနောက်ဆုံးအနေနဲ့ကျမတို့ကိုအပိတ်ဆုတောင်းပေးဖို့အတွက်ဆရာမဆာမူဝါကိုဖိတ်ခေါ်ပါတယ်เนาะဟုတ်ကဲ့ဆုတောင်းကြရအောင်ကောင်းကင်ဘုံ၌ရှိတော်မူသောဖဖះကိုရရှင်ပြုတော်မူသောယေရှုတော်ခြားယနေ့ connection မှာအစီအစဉ်အစအလယ်ဆုံးတိုင်းကိုရရှင်ဒီပါရှိပို့ဆောင်တော်မူသောကြောင့်ယေရှုတင်တဲ့ကိုရယနေ့ကြားနာရတဲ့နှုတ်ကပတ်တော်ခေါင်းစဉ်ဖြစ်တဲ့ကျွန်ုပ်တို့ဖခင်အခြားသောဖခင်နဲ့မတူညီပါဆိုတဲ့ဒီခေါင်းစဉ်ဆွေးနွေးခြင်းအောက်မှာတင်ပြသွားတဲ့တယောက်ပြီးတယောက်ဆရာဆရာမတွေတင်ပြသွားတယ်ဒါကြောင့်ယနေ့ဒီနှုတ်ကပတ်တော်မှာယနေ့တင်ကြားတဲ့နော်ကျန်တာထဲမှာပါတဲ့ဟစ်ကီမင်းရဲ့အကြောင်းသူရဲ့ဖျားသခင်အခက်ခဲတွေကြုံလာရဲ့ခမာရှော့တေဝုကိုဝုရဲ့နှိမ့်ချသောနှလုံးသားနဲ့ထာဝရဘုရားထက်အော်ဟစ်ဆုတောင်းသောအခါမှာမိခဲ့သောတကူကြီးတဲ့စစ်မဲ့အင်ပါယာတွေဝိုင်းပါစေအသက်ဘေးကနေ
ရန်သူတွေဝိုင်းနေပါစေကြုံရတော့လေထရပြောင်နှလုံးသားအကျွင်းပဲနဲ့អော်ဟစ်တဲ့အခါမှာထရဖះဟာမင်းကြီးဘက်မှာစစ်တိုက်တော်မူတဲ့အတွက်အဲ့ဒီသင်ငန်းစာကိုရရှိတယ်ဒါကြောင့်ယနေ့ကျွန်တော်ကျမတို့ရဲ့အသက်တာမှာစာရမဏေမမြင်နိုင်တဲ့ပြစ်ခတ်တဲ့မီးဆက်လက်နဲ့တွေကိုကာတတ်နိုင်ဖို့ရန်အတွက်ယုံကြည်ခြင်းတည်းဟူသောတစ္ဆာရီဟူသောကပန်းကိုစီးလေယုံကြည်ခြင်းတည်းဟူသောဒီဒိုင်းလွားကိုဝတ်ဆင်ရဲ့အားဖြင့်ဖျားသခင်နဲ့အတူတော့ဖျားသခင်ကိုစိတ်နှလုံးအကျွမ်းမဲ့နဲ့ယုံကြည်ကိုးကွယ်မှသာလေစာရမဏေရဲ့စုံစမ်းနောက်ရှိခြင်းမှာလွတ်မြောက်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ယနေ့ကျွန်တို့ရဲ့ကိုးကွယ်ရရှိသောဖျားအဘယ်ဖျားနဲ့မတူညီပါဘူး။ဒါကြောင့်ယနေ့ဒီနှုတ်ကပတ်တော်ကကြားနာရတဲ့လူငယ်လူရွယ်တော်၎င်းအယောက်စရာရဲ့အသက်တာတော်၎င်းတစ်ခါတလေမှအခြားဖျားထံသို့ဝတ်ပြုကိုးကွယ်တက်ကြပါれ။ဒါကြောင့်ဒီကနေ့ဒီရာဇဝင်ကျောင်း630နှစ်ကိုလည်လာဖတ်ရှုခြင်းအဖြစ်နော်ရာဇဝင်ဓမ္မရာဇဝင်သရုတ်ထစာဆောင်အခန်းကြီး19လည်လာခြင်းအပြင်မိမိရဲ့အသက်တာမှာကျုံဆောင်လာတဲ့စုံစမ်းနောက်ဆက်ခြင်းအမျိုးမျိုးတွေတည်ပြီးနဲ့ကျုံလာတဲ့အမျိုးမျိုးတွေခံရသောအခါမှာထာဝရဘုရားကိုသာမျှော်လင့်ကိုးစားလေ။နော်ထာဝရဘုရားသည်ကျွန်ုပ်တို့ရဲ့အကွယ်ကဖြစ်တော်မူကြောင်းကိုယုံကြည်ကိုးစားလေ။မိမိရဲ့အသက်တာမှာတည်ဆောက်เสียဖြစ်စေတော်မူပါ။ယေရှုတည်နေကိုယ်တော်ယနေ့အတူတကွပါဝင်လေရှိသောဆရာဆရာမအယောက်စီတိုင်းအပေါ်သို့လဲကိုတော်အစဉ်ကောင်းကြီးပေးပါ။လာမယ့်အပတ်မှာလဲဒီအစီအစဉ်ကိုလဲကိုတော်အထူးသဖြင့်ပါရှိပို့ဆောင်တော်မူပါ။ကြာနာသည်မနှုတ်ကပတ်တော်သည်ကောင်းသောမြေမှာကြာသောမျိုးစစ်ကဲ့သို့အပင်ကြီးထွားစေတော်မူပါမိချောင်း။ညတော်မူသောတပါးရတော်သားတော်သခင်ခရစ်တော်၏မဟာနာမတော်မြတ်ကိုအမိပြုလေအလုံးယုံတဲ့စွာဖြင့်ဆုတောင်းပါ၏။အိုအဖထာရမြတ်စွာဘုရားသခင်အာမင်ကျေးဇူးတင်တဲ့နောက်ပတ်မှာပြန်တွေ့ကြမယ်။